vienen a revelar, Dios. Obvio, tú eres y la abuela, ¿no? Ore di Atena, vuoto non chiami, ma se lo leggo più insieme. E hanno avuto i coni in Atena, se è lui in avuto, ti dà. E ha ora, se lo chiami, no? Chi da roba, se ha avuto, se hanno avuto, e poi non ha meglio di lì, ok? Se lo ne dà sei difficili, se ne dà sei difficili, se ne dà sei difficili, come difficili, ma da sì. Now I can make out how to have you. Don't know me, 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 me
ဘယ်လိုမိမိကြားထားလို့ဖြစ်တော့အဲဒုက္ခသစ္စာစနာတွေကအာလုံးချင်းဒီကတိတိတဏှာကျင်တဲ့လောဘကျင်တဲ့သီလတွေဒီကပညာကတူကြားထားတယ်ကြားဒါရီအလုံးချင်းဒီကတိတိလို့ဆိုဟာရယ်တိတိကဘုရားပြီးတော့လည်းပဲဟုတ်တော့လည်းဟုတ်လာတယ်လို့လည်းမဟုတ်ဘူးတော့နောက်သီလတွေဒီကပညာကဆိုတယ်တိတိကဘုရားအဲလိုပဲဒါယုတ်အထဝိဒါတယ်လို့ပြောတယ်။ဒီယုတ်အထဝိဒါဆိုတာလည်းဟူပြီးတော့ဟုတ်တာတော့ဒါဒုက္ခသစ္စာပဲ။ဒီလိုလည်းပဲသိတာတော့အဲဒုက္ခသစ္စာကိုမပြေဘူးမပြေနိုင်ဘူးဘာမှမပြေကြဘူး။အဲလိုပဲတခါဒုက္ခသစ္စာပြီးတော့သမုဒယသစ္စာဖြစ်တဲ့အခါကျတခါသမုဒယသစ္စာပဲလို့ခေါ်လိုက်တယ်။အဲဒါလည်းပဲသမုဒယသစ္စာတဏှာမဟုတ်ဘူးတဏှာတွေမကဘူးလို့ဆိုတာကိုဘယ်လိုပြောနိုင်အဲအဲ့လိုမျိုးလို့ဆိုတော့ကိုယ်လိုက်လို့ပြီးတော့တာလို့ပြောတာပေါ့နော်အဲဒါကြောင့်လို့ဒါရိယသစ္စာကိုသိကြပါဘူးလို့ဘယ်လိုပြောပါပေါ့နော်နောက်တစ်ခါအဲ့ဒီသမုဒယသစ္စာကိုပြန်နိုင်အဲတဏှာရဲ့ကြီးရာนิโรธทิศาเวเอเจนายะกินหานิโรธทิศาเวลูกก็บอกว่าตนาเคยกินมาโหนิโรธทิศาแล้วเคยขึ้นมาแล้วก็ไม่รู้ว่าไม่ดีจังเลยเนาะเออไอ้นิโรธทิศายกโหดเนี่ยแมกะทิศาปล่อยมาลูกก็บอกเลยแมกะทิศาตอนแล้วแมกะทิศามาแมกิชี้แจงชี้ไปชี้แจงตะเฉ็ดใต้ตะเฉ็ดใต้เนี่ยที่ไปกระไรမမညာဘာမနာကတာမန်ဖွင့်ပေးတဲ့ယန္တရားလူတွေမမနာဘူး။ဒါတွေပြည်တွေကိုကူချပြီးပေးနေတယ်ဆိုတဲ့ခြေတော်တမန်တော်တွေကမမနာဘူး။ဘုလို့ဆိုတော့အဲ့ဒီဇာတိပြည်တွေကကိုနေကမာနေလို့မမနာဘူး။ဟောဒီကောင်တော့သမဂ္ဂအရိယသစ္စာလည်းမမနာဘူးလေ။ဟုတ်တော့။အနိရောဓအရိယသစ္စာလည်းသမုဒိယအရိယသစ္စာလည်းမမှန်ဘူးလေဒုက္ခအရိယသစ္စာလည်းမမှန်ဘူးလေဆိုတော့ကိစ္စတွေဘယ်လိုလုပ်ပြီးအရိယသစ္စာပြီးလာမှာလို့ဘုန်းတော်ကဟောတယ်ဆိုတာဒါလေးဟောတာပဲဒီအရိယသစ္စာ၄ချက်ပဲဟောတာနော်အကုန်လုံးသူဟောတဲ့ပြရားကအဲဝိတ္တကတိအကုန်လုံးပေါ့နော်ဝိတ္တကတိဆိုတော့ညာဟောထားတဲ့ဒေသနာတွေပေါ့နော်ဒေသနာတွေအကုန်လုံးကဒီရိယသစ္စာဆိုင်တဲ့ဟာတွေကဒီရိယသစ္စာမဆိုင်တဲ့ဟာရှိပါဘူး။ဒီရိယသစ္စာကိုပဲခွင့်တာပဲလို့ပြောပါတော့။ဘောမင်္ဂလာတုတ်သူ၊ဘောမင်္ဂလာတုတ်ဘုလိုရိယသစ္စာဆိုင်ကြပါပဲ။ဘုရားလူရဲ့ကြောင်းနေတဲ့မေတ္တာတုတ်တာလို့ဆိုတာ။မေတ္တာတုတ်တာနဲ့မေတ္တာဆိုတာဟာရိယသစ္စာဆိုင်တာပဲ။ဘယ်သူမှရိယသစ္စာဆိုင်တယ်လို့ဆိုတာဒီကြဘူးလို့ပြောကြပါတော့။အလုံးစုံသောအရိယသစ္စာမသိတာဆိုတော့အရိယသစ္စာကြီးပဲလို့ဆက်အောင်လုပ်ပြီးဆက်ဘူးလို့လည်းသိအဲအဲ့လိုမသိသလိုမင်္ဂလာဆိုတာလည်းပဲအဲမင်္ဂလာ30နဲ့ရှိတာရှိတယ်လို့သိတာဘယ်လိုမင်္ဂလာဖြစ်တာလဲလို့သိတော့သိအောင်ပေါ့ဗျာအတမန်သိတာတော့ဩမင်္ဂလာဆိုတာဟာအဲကောင်းမြတ်တဲ့အဖြစ်ဖြစ်တာမင်္ဂလာဖြစ်တာပေါ့လို့ဘယ်လိုပြောမှာပေါ့နော်ဘာလို့ဆိုတော့သုဌာနာနာတိကိသတိဒါလိုပြောတာဆိုတော့သုဌာနာသုဌာနာအကောင်းမြတ်ခြင်းနဲ့ခေဝါရာရည်တိယာဟောရတော့အကောင်းမြတ်ခြင်းနဲ့ခေဝါရာရည်တိယာဖြစ်လို့ဆိုလို့မင်္ဂလာပြောတာပေါ့ဆိုတော့ဒါယနေ့မင်္ဂလာနဲ့သိသူလို့ပြောတာဆိုယနေ့မင်္ဂလာဆိုတာဘုံနာရီပြန်လာတဲ့မင်္ဂလာပေါ့နော်ဘုံနာရီဟာသူတို့ကလေးတယောက်မွေးထားတယ်ဆိုရင်အဲ့ဒီကလေးတယောက်မွေးတာဟုတ်တယ်ပဲမင်္ဂလာလုပ်တယ်အဲသူကလေးကြီးရပဲဆိုလည်းမွေးရတယ်မင်္ဂလာလုပ်မယ်အဲလိုနေကိုပြမယ်ဆိုနေပြတယ်မင်္ဂလာလုပ်မယ်လာပြမယ်ဆိုလာပြတယ်မင်္ဂလာလုပ်သူပေါ့ဘူးတော့သူလည်းပဲအတိတ်ကခုအတိတ်အစ်စ်ကိုဒီကလေးကိုပြေးလိုက်တာဆိုတော့လည်းမင်္ဂလာဖြစ်တယ်လို့ပြောပါတော့ဒါဘုန်းတို့အရိယာတရားကိုဟောတယ်ဘုရားရဲ့မင်္ဂလာဆိုတဲ့အရာရဲ့အနေအထားပဲနေဖြစ်ချားလိုက်တာလို့ပြောရအောင်နော်။ဥပါဒုကတယောက်နဲ့တယောက်သ
လက်ဖက်ကြရတဲ့ထိမြဲကြရတဲ့အစီအစဉ်ကလာဖြစ်တယ်ပေါ့အဲအဲ့လိုမျိုးဝင်လို့တကယ်တော့မင်္ဂလာဆိုတဲ့ညာဒါအရက်တလေးရမင်္ဂလာပဲဒီဒီရိယသစ္စာဆိုင်တဲ့မင်္ဂလာမသိဘူးလို့ပြောကြတယ်တော့အဲ့တော့မင်္ဂလာသုတ်တံဆိုတာလည်းပဲပြောတဲ့အရိယသစ္စာဆိုင်တဲ့မင်္ဂလာသုတ်တံဆိုတာလည်းပဲပြောတဲ့အရိယသစ္စာဆိုင်တဲ့ဆိုအရိယသစ္စာမှမသိတော့ဘာမသိဘူးလို့ပြောကြတယ်တော့အဲ့ဒါမို့လို့အာတရားနဲ့ဒီလူတွေနဲ့ကိဖွာပြီးနေကြတာဗျတော့အဲ့တရားနဲ့လူတွေနဲ့ကိဖွာနေကြတာဖြစ်တဲ့အတွက်လူတွေလည်းပဲအငြင်းမချမ်းဖြစ်ကြတာလို့ပြောကြတယ်တော့ဘုန်းတော်ကဘာပြောလဲပေမမကြီးတန်ခဲ့တဲ့ပုံစံမရှိဘူးပြည်လား။အိုးကံကိလာတော့အားလို့ဆိုတဲ့ဟာဒီလေသူတို့တိုက်ခိုက်ကြတယ်။သူတို့ရဲ့ဒီဘွဲတွေကြောင့်လည်းဆိုတော့ဟိုမှာတို့ကျွန်တော်ရန်သွေးဟိုမဖောက်ဘူးအောင်ကျွေးတယ်။ဒါပေမဲ့လို့လေဒီလောက်တက်ကြီးရတယ်ကြာခုနကတူကြာဒီနေ့ကတူသိနေရန်သွေးလည်းသိဟောတော့ရန်သွေးဆိုရင်ကျုပ်ရဲ့လားတော်မကြည့်ကြတော့လောက်ဖြစ်တာပူလား။အဲ့ဒါတခုပြောခေါ်ပူရ။အော်မြန်မာသူဆက်လက်လမ်းတွေပါတယ်အနေပြီးရေးရဲ။ဘာလဲ။အာဝါဘီရဲ့ဆိုရင်ပေါ့နော်။အဲ့ဒီတပိုင်းသူရောပေါ့နော်။တော်ကြီးတော့သုံးလုံးလည်းသုံးလုံးကသူလည်းဟန်ပါပဲ။အဲ့သူကတော့လည်းပဲသူ့အမြင်နဲ့အနေရေးချစ်ပြတယ်တော့ပေါ့နော်။အဲ့ဒီထဲမှာဆိုရင်တော့သိရှိမြင်နေကြောင်းနေလို့ပါရီကိုကြောင်းနေလို့ပါတော့ဒီဝိညာဉ်ကြည့်ကြောင်းနေထားပြီးလောက်ပါတော့ဝိညာဉ်ဘုရားကဘာလို့ဘုန်းတော်ဘာပြည်တာလားလို့နေတော့လေဘယ်တိုင်းပြည်ဖြစ်ဖြစ်လူတွေလည်းသိကြမှာဘူးတော့အဲဘုန်းတော်ဟင်းဝါခေလောက်ရောက်တော့လေဟာဆက်လက်ဝင်နေသွားတိုက်လိုက်ဟုတ်တော့အမြဲလို့တိုက်နေကြတာပဲအဲကိုဘခေရောက်တော့လေအဲလိုပဲအင်္ဂလိပ်ကအောင်မသိတာဟုတ်တော့နော်အဲဒီလိုနဲ့တိုက်တယ်လို့ပါပဲအဲနောက်တစ်ခါအင်္ဂလိပ်ဖြေချာမတိုက်နေတာပါပဲနော်နောက်လွတ်လပ်ရပြီးနောက်ပိုင်းလိုပဲဟိုတူဒီဝါထားဒီအထာနဲ့တိုက်နေကြတာပဲပေါ့လားအင်းဆောင်တိုက်ဟုတ်တော့အဲဒါပါဖြစ်တာလဲလို့နေရင်တရားမရှိတာဆိုတဲ့အဓိပ္ပာယ်ကိုထောက်နေတာရနော်အဲတရားတကယ်တော့ဘုရားဘာသာဝင်နေပဲဘုရားဘာသာမဟုတ်တဲ့လူမေးကြမှုဆိုတာတော့သူကလည်းသူပေါ်တော့အိဇာနာသာပါတော့ဘုရားဘာသာဝင်နေရတော့ဘုရားရဲ့တပည့်သူအိဇာနေလို့ကောင်းတာပေါ့နော်အိဇာမှုအဲလိုဖြစ်တာပေါ့နော်အဲလိုပဲလူလည်းရပြီးတော့လည်းသဘောနေထားပြီးခါလည်းဘုရားသဘောထားလိုက်ဒီဟာထားပြီးနေပို့လိုက်နေတိုက်ခိုက်ပြီးနေကြတယ်လို့အဲခုမသလာခေရောက်ဟောဒါလည်းပဲပြည်ချာမှုနော်အမသလာနေပြီးနာဝတာခေရောက်ဟုတ်လားဟောပူဇော်အဲနာဝတာခေကနေပြီးတော့အစားရဲပါလဲအဲဒီဘက်ခေဒီဘုရားတိခေကိုဒါရောက်လာတယ်ဆိုတော့ဥဒိဋ္ဌိသူကဒီစားပြီးတော့ဗျာအဲအဲ့ဒါဆိုတော့ပူပြီးတော့တောင်းမှာခေချမ်းမှုလို့ပြောပါဘူးလေလို့ဆိုလို့ရှိရဲ့အခြေခံမှုတွေတော့ရှိပါရဲ့အဲ့ဒီအခြေခံမှုတွေကသူတို့စိတ်ကြိုက်ဖယ်တာလူတစုရဲ့စိတ်ကြိုက်တော့အဲအဲ့လိုဆိုတော့လည်းတယောက်ကစပြီးမားလိုက်တယ်ဆိုရင်တော့အကုန်လုံးလည်းရှောက်မားကြရတာပဲတယောက်တည်းမားနေလို့မရဘူးဆိုတာတော့အဲလိုဆိုတော့လည်းအဲလိုနိုင်ငံကြီးမိန်းကြတယ်လို့လူမှုရေးရောမိန်းကြနေလားလို့မေးလို့ရှိတယ်တမျိုးနဲ့တမျိုးရေးရဖြစ်ထားပဲဟုတ်နော်တနေ့နဲ့တနေ့လေးရဖြစ်ထားပဲတိနေ့တိနေ့ရဖြစ်ထားပဲဗျာတော့တိနေ့တိနေ့ရဖြစ်တာလားလို့မေးတိနေ့ရောတော်တော်ရည်ရဖြစ်ခါပဲတော့အဲဒီနည်းလည်းဖြစ်ဖြစ်နေပါပဲတော့ဒါနဲ့လည်းဖြစ်ဖြစ်နေပါပဲဟုတ်တော့ဘာဖြစ်လို့လဲလို့နေဩဒါအရိယတရားမရှိကြလို့ဩဘယ်လိုပဲပြောပါ့မလဲတော့အဲဒီလိုပါဗျာကျွတ်တို့ကြောင့်အမွေးမြင့်ကြီးဆိုလဲအဲ့ဒါလည်းဗျာတော့ဉာဏ်ဖြစ်နေတာပဲသူဟာတော့အဲတော်ကြီးရဟုတ်ရဲ့တော့အဲတော်တော်ရည်လို့လည်းတော်ကြီးဟုတ်ရတယ်ဗျာတော့ကိုယ်ပိုင်စိတ်ပေါ်ရကိုယ်ပိုင်စိတ်သိထားလို့ပေါ်ရတယ်နော်အဲကိုယ်ပိုင်စိတ်ကလည်းမထားလို့တော့လည်းမဖြစ်ဘူးဗျာနော်ကိုယ်ပိုင်စိတ်ကမထားလို့ဖြစ်တယ်လို့ထားလို့လည်းမဖြစ်ဘူးဗျာဟုတ်လား
ကိုယ်စိတ်မထားလို့မဖြစ်ဘူးလို့ဆိုတာကတော့ကိုယ်စိတ်မရှိရင်လည်းပဲဗာစိတ်နဲ့နေပါတော့เนาะတလူနဲ့ထားလို့ရင်လည်းအဲငါတိတာမှန်တယ်ငါလွတ်တာမှန်တယ်ငါပြောတာမှန်တယ်ဆိုတာလည်းကြည့်တော့ဘူးလားဟုတ်အဲ့ဒါဆိုလည်းပဲခက်ခဲကြုံတော့တာအများတော့အဲ့တော့တရားကိုတန်းနေတာဒီယူသပြီးနားကြပါနားတယ်ဆိုရင်ငင်းလောက်နားတာမျိုးမဖြစ်ပါနဲ့ငါပြောတာလေဟုတ်တော့ဘယ်လိုပါလောက်ပါလေဘယ်လိုပါလုံးနိုင်တယ်လေအဲ့ဒီအချိန်ကတော့ရောက်ပြီလားပေါ့နော်မရောက်သေးဘူးသူရဲ့ရှားပွေပါကိုယ်တော်ကဟိုကြီးကြီးတွေကဗရမယာတို့ကျောက်သိန်းတို့ရှားတယ်ဆိုရင်လည်းရင့်ရှားပါပါဗျာတော့မောက်ဒုနဲ့ရင့်ရှားပါလားစက်တီနဲ့ရင့်ရှားပါလားဟုတ်တော့အဲဘိုးဘိုးကြီးအဘယ်လိုများရှာကြတယ်ဆိုတော့ဒီလိုပါပဲနော်။ဒီကြီးကြီးကမှတခါကြီးတဲ့ထူပြီးရှာ။ဟုတ်တော့။အဲဒီလိုပဲဟိုဘက်မှာလည်းပဲဒါဒီနေနဲ့တခါတည်းဒီကြီးတွေတူပြီးရှာ။အဲတော့ဒီဆိုတော့ပြက်ရှာတာပဲ။ဟိုဘက်တို့ပဲအဲကျွတ်တို့ငယ်ငယ်ကပြီးပဲနိုင်တဲ့ကျွတ်တို့ရည်ပါ။ဒီပဲခုပြီးသွားပြီလို့ဆိုသိပြီးသွားပြီဆိုရင်အဲ့ဒီပဲတွေကိုအောက်ဒီကြီးတွေကြာကြတယ်ဆိုတော့သူလည်းရက်ရှာတာပဲဗျာနော်။အဲ့လိုပဲတရားလည်းပဲကိုယ်ကကိုယ်ကြည့်လို့ရဘူးသူအရင်ကဟာပဲဗျာတော့ဒါပဲလို့လဲတရားပဲလို့လဲအဲဆွေးနွေးနေရမှာပဲကိုယ်တပီးလည်းဆွေးနွေးရမှာပဲကိုယ်သားလည်းဆွေးနွေးရမှာပဲဟုတ်တယ်နော်ကိုမိတ်ဆွေတွေလည်းဆွေးနွေးရမှာပဲဗျာတော့ဒါပဲလို့လဲဟာဒါပဲလို့ဖြစ်တယ်လို့သာသိနေတယ်ဒါဘုန်းတော်ပဲလို့သိတယ်အစားရှိတယ်ပေါ့နော်အဲ့လိုမိမြန်ဆွေးနွေးပြီးတော့ရှာရမယ်လို့ပြောဝင်နေလေအဲ့ဒါပဲနော်အဲ့ဒီနေ့ကဝင်နေတယ်သူတို့နဲ့ဆွေးနွေးရအောင်မကြောက်ဘူးလို့တော့ပြောပါဗျာနော်ဟေးအဲ့ကြောက်ဘူးရုပ်ခေရလူကြီးကပါရဘူးလို့လည်းပါပါမရဘူးညာချောညွတ်တယ်အဲ့ကြောက်ဘူးအောင်ရုပ်ခေရကြောက်လို့ကဒီမှာနော်ဆွေးနွေးရင်ဆွေးနွေးတဲ့အတွက်သိကြမှာပေါ့နော်အဲဒီနေ့ကြာဗျာတနေ့ကမြားဒီတကယ်လည်းပဲသူရာတော့ဖြင့်ကိုဟာလူတယောက်ပဲဗျာတယောက်ပါဝင်နိုင်တဲ့မျက်စိပါတယ်လို့နားပါတယ်လို့ဟုတ်တယ်မဟုတ်လားအဲ့ဒီမျက်စိနားရဲ့အတွင်းထဲကအုံနောက်ပေါ့နော်အဲအုံနောက်ပါတယ်အဲမျက်စိနဲ့မြင်တာလေးနားနဲ့ကြားတာလေးကိုအုံနောက်ထဲထည့်ပြီးတယ်ဟုတ်လားအဲ့ဒီအုံနောက်နဲ့ဝေဖန်ရတာပဲဟုတ်လားဒါလူတွေကအပေါ်ဘူးမှမပါဘူးဒီနေ့ဒီနေ့နဲ့ဟိုတော့ဒီအပြင်ပေါ်ရတော့အဲဒါဆိုတော့ဒါအော်ဒါသူများတူတူလို့ဒီလိုသိရမှာပေါ်လို့ဆိုရပေါ်ယူနေဒီကြလို့သူပြောမှာပေါ့နော်ဟုတ်ပြီအဲဒါတရားဒီကိုသတ်ကြအောင်မနော်ပြန်ပါတရားဒီကိုအခုတဏှာကြီးထိုးတော့ပဲနော်ဟုတ်နော်တကယ်တော့ဘုရားရဲ့နောက်ကလိုက်ပြီးနေကြတာဟာဘုရားရဲ့တပည့်ရာနေပေါင်း2500ကျော်လို့ဆောက်ရတယ်လို့ရောက်နေပြီဗျာနော်2600တော့မကျော်သေးဘူးဗျာနော်အဲ2600ရောက်နေပြီဒါနည်းနည်းတော့နော်နော်တော့မဟုတ်ဗျာနော်တိတရာဆိုတာကြီးကသူတို့တိတ်တော့ရှမ်းကြီးလို့မမီဘူးပြောကြတယ်နော်အဲကျွန်းတို့ငွေရတာကလူတွေနေ့လေး80ကငွေရတာဖြစ်တော့အဲကျန်တဲ့ဘီဂရက်နေလေးကားတဲ့လောက်တော့နည်းနည်းလမ်းကြည့်နိုင်တာပေါ့နော်ကိုတတိယနေပြီးရပါရနေဖြစ်တဲ့ချိန်ပေါ့ဗျာနော်အဲဒါမှမဟုတ်လေးကားတဲ့တရားတစ်ယောက်ကြီးကိုမလွယ်ဘူးနေရာကြီးကိုဆိုတော့မပြောနေတော့နော်အဲလိုဆိုနေ့တစ်ထောင်ကြီးကိုဆိုတော့ဘယ်လိုမှမတတ်နိုင်ဘူးလို့ပြောပါနော်အဲနေ့တစ်ထောင်ကြီးကြီးရမယ်ဆိုရင်တော့ဝေးပါလိမ့်ကိုပြောဝေးပါလိမ့်နေ့2300ဒီရ900လောက်အဲဘုန်းတို့ဘုရားကြာခဲ့ပြီဆိုလိုက်တော့စိတ်ကိုဝေးပါတယ်အဲ့ဒါလေအခုဒီကနေပြီးတော့ကျုပ်တို့လည်းပဲဘုရားရဲ့တရားအစနာလေးကိုတို့သိရနေတော့ဘုရားရဲ့တရားအစနာလေးအသိနဲ့လိုက်လိုက်တာဟာအကုန်လုံးရတယ်ပြောဟောလေဒီပါဝေးကြတာပါအဲ့ဘုရားတရားကြီးကိုရောက်တယ်ဘုရားကြီးကိုရောက်တယ်ဆိုတော့တွေ့ရ
ီတော့လွဲတာလဲနှစ်ပြာလောက်လဲဆိုလည်းရေးပြီးလို့နှစ်ထောင်လဲတဲ့ဆိုလည်းပဲထားပါတော့လို့ဘာနေနဲ့ထောင်လဲကာဘူးခထောင်နဲ့1500လောက်ကြောက်ကိုလွဲလာကြပြီလို့ဆိုတော့မရှိတော့ပါဘူးလို့ကိုပြောတော့မလားရှိတယ်ဗျတော့ကိုယ်ပဲကြတာတော့အတော်ကူးပဲဗျာဘုရားကိုလေဥပမာပေတဲ့အိမ်တိုင်းဟာဘုရားရုပ်တုတော်ရှိရတယ်ဗျာတော့ဘုရားရုပ်တုတော်မရှိဘူးလို့ဆိုတော့အိမ်တော်မှလည်းပဲအဲ့ဒီဘုရားကူးပဲကိုရသူ့အိမ်နဲ့မဝေးလာတဲ့နေရာမှာတော့ဖီဒီဒီပထိုးလေးရှိတာပဲဗျာတော့အဲကျုပ်တို့ဘုရားဝါလာဟာတကယ်တော့ဘုရားကိုတာကူးပဲပါလားလို့ပြောရမှာဗျာတော့တကယ်တော့ဘုရားကိုကူးပဲဆိုတာဝိခရိယနှုတ်ကိုစေနှုတ်ဆိုတဲ့သူလေးတို့အိမ်သူတို့ဆိုတဲ့သူလေးတို့တော့သူတို့အိမ်ဒီမှာသိကြီးကြီးအဲရုပ်တုရှိပါဘူးဗျာဟိတ်ကတော့ရှိနေချင်တယ်ဗျာနော်ဆိုလိုတာတော့ခရိယနှုတ်ဆိုတဲ့နေလို့ရှိဘူးလို့ပြောကြတယ်သူတို့ကတော့ဘုရားကျောင်းသွားတာပြီးတော့ရှိခိုးပါတယ်တော့ရှိခိုးပြီမလို့လည်းပဲအဲတကယ်တမ်းသူတို့နေတိုင်းနေတိုင်းဆုံးတော့ကတ်တယ်လို့အဖမ်းတော့ကတ်တယ်လို့ရေချမ်းတော့ကတ်တယ်လို့သာရှိပါဘူးဗျာနော်ဘုဒ္ဓဘုရားဝါလာတော့သိရှိရဗျာတကယ်တော့ကျွတ်တို့ရဲ့ဘုရားဝါလာကအိတိတ္တာလေးပြောပါစေကျွတ်တို့ဘုရားကိုဘုပ္ပဘုရားဟုတ်လို့ပြောပါဗျာဟုတ်နော်ကျွတ်တို့ဘုရားကကျွတ်တို့ကိုခံခင်လိုက်တာမဟုတ်ဘူးကျွတ်တို့အိသိတ်ထောင်းတဲ့နေတော့ကျွတ်နဲ့တခါနဲ့နေနေတဲ့ကလေးတယောက်လေးပြောင်းဆိုပေသူတော့30နှစ်နဲ့30လောက်ရှိပါပြီ။ဘုရားကျောင်းနဲ့ခါနဲ့နေနေရ။အဲသူကအိမ်သာသွားတက်တယ်ချိန်တော့အိမ်သာလည်းပဲအကာလည်းမရှိဘူး၊ဘိုးလည်းမရှိဘူး။အဲလိုအကာလည်းမရှိအဘိုးလည်းမရှိတဲ့နေရာမှာအောက်ကတော့တွင်းကြီးနဲ့ပေါ့။အထက်ကအဲဒီပဲဒုက္ခိနာထားတဲ့ခါတွေပေါ့ဗျာ။တက်ထိုင်ပြီးပြီးတော့လာပြီးတော့သွားကြ။အဲဒီလိုပဲဒုက္ခိခါထားထားတဲ့အဲတခြားဒုက္ခိနာထားတဲ့ဟာပေါ့ကလည်းပဲတက်ပြီးတော့ဒေတာသွားနေတဲ့လူတွေရှိတာပေါ့နော်ဒေတာသွားရင်လည်းပဲစကားပြောကြတာပေါ့ဗျာအဲကျုပ်ကခုမှရောက်လာတဲ့ဒီလိုနိုင်ငံရေးသမားတွေကအဲတရိသာသမားလည်းဖြစ်နေကြီးကြီးပုဂ္ဂိုလ်ကြီးတယောက်ကနေပြီးတော့စမ်းပေးတာပေါ့နော်အဲလူကလေးအဲမင်းတို့ခန်းထဲမှာမိုးပြဖူးကြီးသွားရှိတယ်ဆိုဟုတ်လားဟုတ်တယ်ဗျာအဲ့ဒီဘုရားဘုရားဘုရားလေးပါလေးနဲ့ရှိခိုးရလာဟဲ့ငိုမေးတယ်ဗျာမေးတဲ့အခါကျတော့ရှိမခိုးဘူးလို့လည်းအဲ့ဒီကလေးကမပြောဘူးဗျာရှိခိုးတယ်လို့လည်းအဲ့ဒီကလေးကမပြောဘူးဗျာအဲ့ဒီကလေးကဘေးကတခုဗျာမေးရတာအဲ့ဒီပေါ့နော်ဘယ်လိုမေးလဲလို့ဆိုတော့ဘာကျုပ်တို့ဗျာရှိခိုးရတယ်ဗျာဟုတ်ကဲ့လားဗျာအာမေးခွာအဲ့ဒီပြောရတယ်လားပေါ့ဟောကိုယ်ကြီးကပြောတာပါဗျာအဲလို့ဒီကျွတ်တို့ဗျာကျွတ်တို့ကိုခံသိပြီလားဟုတ်လို့လားအာသူကအဲ့လိုခံနေတာတော့ဘယ်သူ့ပါမလဲကွာဟောသူကခံသိပြီတဲ့တော့ကျွန်တော်တို့ဖြေရအောင်လဲသူကနေပြောပဲအဲချုပ်ချလိုက်တာကျွန်တော်တို့ချမ်းသာအောင်လဲသူကနေပြောညင်ပြင်လိုက်တာဆိုတော့သူစီသူခံနေတာဟောလို့အခုကျွန်တော်တို့ကြည့်ရအောင်လဲကျွတ်လို့ပြတာကျွတ်လို့ပြမလို့ကိုကျွန်တော်တို့ချမ်းသာအောင်လဲကျွန်တော်တို့ပြရတယ်ပြောမမကြဘူးလို့ဆိုတော့ကျွတ်တော့နေပြီးတော့ဘယ်လိုရှိခိုးရမလို့လို့လဲဟောအဲ့လိုပြောလိုက်တာလေကကျုပ်ကလည်းပြမထားပါဘူးသူတည်းလည်းမသွေးသွေးပါဘူးတူခရီးကလေးနဲ့ပေါ့ဗျာကျုပ်ရဲ့ခန်းထဲမှာပြောတဲ့စကားလေးကြီးကြားတာပါပြီးပြီးတော့ပြီးပြီးတော့သူကတည်းကအဲ့လိုပြန်ပြောတာပေါ့ဗျာအဲ့တော့အဲ့ဒီဒီနှစ်ယောက်ထဲကတယောက်ကသတင်းစာသမားဖြစ်တဲ့လူကြီးอ่ะဟာသူကကြီးပြောတာဟုတ်တယ်ကြည့်။အဲ့လိုပြောတယ်။အခုဉာဏ်နဲ့လူကြီးကဘယ်လိုလဲဆိုတော့ခုတစ်ကောက်ဒီမှာရောက်နေတဲ့ဥက္ကမအဖြစ်ဆိုတာပေါ့ဗျာ။ဟုတ်နော်။အဲ့ဒီဥက္ကမအဖြစ်ကသူတို့နှစ်ယောက်ကတော့အမနာတကယ်ချင်းကိုအကျေပါပေါ့နော်။အဲ့တကယ်ချင်းဆိုတဲ့ခါကျအာအဲ့ဒါဘုန်းကြီးပြောတဲ့ဒီကလေးပြောတာဟုတ်တယ်ကြာပေါ်ပြောလိုက်တဲ့အခါကျတော့သူတို့ကြည်သွားကြပြီးတော့ကဲသူတို့ဆိုရင်သူဒီဘုန်းကြီးကိုအပြည့်အပြည့်ကသူတရားနာကြအောင်ပွားဒုက္ခနဲ့ပြည့်တရားနာအောင်လေသူတို့အဲ့လိုမျိုးလို့ပြောပါတယ်အဲ့ဒါဘုန်းကြီးကဆိုတာတော့တရားနည်းလောက်ပဲနားရပြီးတော့
อันนี้พี่ก็ว่าเลยนะตู้เย็นที่เขาเดาหน้าได้ป่าก็เลยเนี่ยเสียหน้าจะหัวเนาะน้องเดียวก็รอเดียวอยู่ยังที่ย่าก็ปวดหัวหน้าได้ขนาดจะตู้เย็นไม่ตีก็เลยอยู่เดียวมาเลยสรุปแล้วยุทธพิยาเจ้าเย็นตีเย็นมาเลยพี่เอาตุ๊กตาบังคับใช้กูหลุดไปที่ว่าตุ๊กตาบังคับได้หรอบังคับได้ไม่ต้องเลยบังคับพอรู้บังคับได้แล้วถึงเอาลิ้นทำให้ชิลบังคับได้ไม่ได้จะมาดูเนเน่ดูเขาเรียกเลยจุดตุ๊กตาแค่ไหนพี่เอาวะเนาะเนเน่ดูว่าเจ้าผาเนี่ยเรื่องตุ๊กตาเขาจะรอเจ้าอยากอะไรสาวไปเอาอย่างนี้สูงสิพี่เอาตุ๊กตาที่ไหนมาจุกเอาไปตัวสักทียุคก็เลยให้ทุนนอนเดียร์เลยทุนนอนเดียร์แบบกว่าเดียร์เทปหรอยังสีตัวชาทาเลยนะเว้ยสิเป็นรูปว่าจะสุดเอาหนาหรือเปล่าหรือการอะไรเป็นรูปกูอ่ะมันรูปแต่รูปเยอะหรอเขาบอกเนี่ยเราดูตรงเนี้ยหรอที่เดิมไม่ปุ่งยันในบ้านนั่งพิเศษเขาดูรูปสุราบิวลีเนี่ยสุดเอาไปเลยจะรู้จักปุ่งยันที่พี่ว่าไม่มาสอนเลยเป็นข้าวเลยพี่อยากพูดสอนเนาะไม่มาหน้าตาพิเศษเลยไม่มาอยากพูดเลยพิธีพิบัติอยู่สอนเลยแต่ยิ่งเด็กที่อันนี้เราเสียแต่แต่เลยพี่อยากเลยพูดสอนเลยนะจ๊ะไอ้ลูกเลยสู้ไม่เอาอย่างยาจีชาทางกันเอาไว้ดูเขาเอาไว้ลูกเอาไว้นะยาจีชาทางกันพี่ตัวเองเนาะจีบีข้าเดาเอาไว้นะสอนสาวเลยสอนจีบีใหญ่เดาเอาไว้เนาะจีบีข้าเดาสาวเราจะเกิดได้เนาะอย่างลูกวิโยแต่อาบยาวิมาเร่บอกการที่พระเจ้าวางอยู่ช่วยที่เป็นยิ่งขนาดนั้นก็เราบอกว่าแต่ส่วนการอาบยาที่จะวิญญาณจิตขนาดว่าเช่นนั้นเนาะแต่เราจะจีบิกาบิดาจะสามีสาวเดียวแต่จุดว่าเลยเอ็นเราเวียนสิ่งแค่มาเช่นนั้นเนาะแต่จีลาเร่ข้าเจ้าเลยส่วนการเดินสาวันนี้ถ้ายาวเกินสูงเนี่ยส่วนการอาเจียนวิแล้วมาบอกกันตัวเธอรู้ตัวเจ้าคนนี้เราวิสระเลยว่าต้องการอะไรเขาต้องบอกกันที่ได้ทราบเลยว่าแล้วต้องบอกกันต้องรู้ลงที่ว่าบอกกันได้หรอตัวเลี้ยงท่านเนี่ยมันรู้ตัวกันได้หรอรู้เยอะจังเนาะที่อาบุปผาไม่รู้เขาอู้ลงในที่ว่าผ้าลุยเขาเนี่ยรู้ตัวเยอะจังเลยเจ้าหน้าแต่เมื่อจะทำว่ามันรู้รู้ย่อมันจะเจ๋งจะแก่เราปั้นนี่ยากอะไรสิโน่เลยเว้ยเจ้ายาวอะไรสิโน่เลยยาจิ๋วคุณต้องไปเรื่องยังไงคุณได้รับชูเลยอย่างไรเนาะถามเลยยาจิ๋วยังไงคุณเนี่ยที่คุณเจ้ารู้สิว่าที่เจ้าไปชูเลยอย่างไรสิเจ้าปั้นรู้เลยสุดาเจ้าตีเรียนไม่ทราบไอ้ดอกถ้าพี่เอาปั๊มลูกเอาหลุดละพี่เอากู้เงินเอาหลุดละไม่ตีกูยากู้เงินเสียหลุดเลยทุกทีกูยาเอาหนอพี่เอาหลุดเลยนะไอ้เนี่ยชาหน้าหนีไปหนีชาเลยบ่เนาะจุดด้วยยากเลยเป็นดีบ่เนาะจุดด้วยเป็นที่หน้าเลยแต่เขาลุ่นลัวหลุดเลยเขาลุ่นลัวหลุดไม่ตีเราสิเอาเลยไหมตาตาว่าอย่าลุ่นดาวไปสิเนาะเอาหนอไอ้ลูกเล่าจริงอ่ะเจ้าไม่ดีกับใครกูเสียความเล็บปากหูเลยนะเนี่ยหูดอกหูสุดเดียวจังเนาะพี่อาหูเงี้ยเนี่ยชิบุกูเขาหูหลุดไม่ดีหรอกไอ้ลูกไอ้บ้านเนี่ยมึงนี่พี่อายุปันลีมาโรเนี่ยเราชะง่ายจริงหรอกครับพี่อาหูยาวเดียร์ลีทันชีเลยนะแต่เดินหน้าว่าหรอกครับเนาะพี่อายุชิคู่เลยเดี๋ยวช้าเลยเดี๋ยวบ้าบ้าเส้นกับชิคู่好不咯这个皮肤子咯这个是皮肤不差的是吧皮肤辛苦的是吧啊找到面面努努努别忘了嘛喏你看嘛面面努努皮肤年龄的叫嘛辛苦啊都别的人家是不要的叫老师的头一个月不能都在了这都不要的像俺们的苦了去教去喝吧这边比一个人的逗留有吗那没有我们这个吧有哪位有哪位我哪个你没有吧
所以有点啊，那压力啊，是吧？咱那些有点话费，咱们路来话题过路，话题听路路的，不忙忙。哎，路边路，就路皮开的，路边叫的呢。那我一来嘞，看见了嘛？别说那队伍把你给你救了，救完了，没光要的看见了，结果第二些人家工作看那个叫第二些下一啊。就会无论你要陪着话在一块都没人说结果的票的人家老大家会看看都这块叫不满意不久之后出来然后的话呢别的人都是为了跑跑的出来故意的大家会看那个主要的就会无论你自己的我看在这家来看家啊我就无论你的贵没人了无论你们漏了就会觉得在那嫌你的话是这样哎，每年有点来，有到来股票在新的来起码好保。我还有标的嘛，那一六千六保边，六标一下我理解过来。六千六保边，六千保边，你可以保你工厂那边。那个每年六点那家来看，就说到唯一第一点啥来着？就是二零年、二零年我边，二零年的第五两年呢，因他比九八的看，说他多二零年算钱拿来看，然后。你出不看的目标，起码嘞不会过的。你到回家就是这样的出不看的。给目标做到更加的不会的嘛，做到更加的。但呢，做到我面谈了，多几样的目标。起码哎，做到干部呀，这你家看，哎，我把你才看我，偏微的了，加上那 A 年你才热，做到干部呀，这就漏看了。有个二弟来我财务呀，这到我边上来的啊，不是娘来啦，都搞完了，哪里我为啊家拿了个三里公妈了，多为啊哪为啊那是要来换地方的，后边啊这路边嘛拿路地嘛家来修嘞，修嘞的嘞，都搞完不？哎，路边有的都是地名的嘛，我们离他这都都看的，你要到我拉不？哎呦啊为了路边出到干啥都不过。还有屁来的人家还在街上就出到干着驴出到干着驴。哦牛驴。我看见木头给我给你们的。牛驴咱知道我也是在金牛包我把我们家住。就收到几个金牛来我也是小金。哎怎么样这边抓他这边抓他就开了我家。在这边抓他们的就不明白你啊把他们的救济的。我一直都看到你把你扔了就活了我呀。活了呢要把我不要去过了呀。那你那边都干嘛他们都不要嘛真的干的是他拿一些必须的我不要嘛都拿不要嘛。没看到他的必须的。他必须的我不都不要嘛都不要不要嘛。偏爱心里有了哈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 偏爱心里有了哎呀，这三天我爆发的就是那个家，哦，我不要去了，知道吧？蛮多路啊，路哎，哎，就是喽。不要过这一边，这边的路我都家里都有压好了好。这边的路呗，过不了我这边的路不是路去嘛了我。几个路西边的飞出去，飞哪来苗吧？然后第一天就开始知道我几个主力在哪里啊？在哪里的话，飞的主啊，九万多，飞的主啊，西北呗，飞的下来西北呗，九万多不西高五六水鸟了呗，卖狗的比哪的话呗，飞九万多不西高啊鸟了呗，飞的不鸟吧我，然后呢，出来的话，然后飞的鸟吧住了，但是飞我。其他这个反正也不是苦不是贵了呀，这边是吧？哎，你看家嘛呗，不呀，总要干会员卡，不好不，不要不呀，有皮的，可以不呀喽？
ထာဝရနေနေတဲ့ဘုရားမဟုတ်ဘူးဘုဇိလဘုရားလိုလည်းထာဝရရှိနေတဲ့ဘုရားမဟုတ်ဘူးသေတူဘုရားလိုလည်းဘယ်တော့မှမတည်တော့တဲ့ဘုရားမဟုတ်ဘူးသူဘုရားသိပြီးသွားပြီသိမှတော့မရှိတော့ဘူးမရှိတော့တဲ့သူတယောက်ကိုသူကနေပြောဘာပြောလို့လဲရပါလဲဆိုတာမျိုးနဲ့ပေါ့ဗျာဒါလေးကိုကျွန်မနေပြောကျုပ်ဖြစ်ခဲ့တဲ့ဖြစ်ရကလေးဘုရားတို့ပြောတဲ့အကြာကဲလို့လည်းကြည်ကြည်ညားဖို့ပေါ့နော်ပါဠိလိုလည်းလို့ဆိုရှင်မဟုတ်တာကိုလုပ်ရင်ဟောပြောပါစေတော့မဟုတ်တယ်ဖြစ်တော့ပေါ့နော်စကားကိုပြောတာတော့ပါလေမဟုတ်တဲ့စကားပြောရင်ဒီလူပါဖြစ်တယ်လေမဟုတ်တဲ့စကားပြောသူဖြစ်တာပဲပေါ့နော်မဟုတ်တာလုပ်ရင်လည်းဒီကောလည်းမဟုတ်တာလုပ်သူဖြစ်သွားတာဟောမဟုတ်တာလုပ်တာဟာသူတော့လုပ်ပြီပဲလုပ်ပြီးနောက်ကျတော့မဟုတ်တာလုပ်တာမရှိတော့ပါဘူးလို့ပြောလို့မရဘူးဟုတ်တာလုံးလိုက်တဲ့လုံးရကတွေ့ကောင်းတဲ့မှာဖြစ်တည်ပြီးကြံခဲ့တာပေါ့နော်။ဆော့ဝဲဖြစ်နေဖြစ်တည်ပြီးကြံခဲ့တာ။အဲလိုမျိုးလိုဖြစ်တဲ့အတွက်ဘုံတဲ့သူဖြစ်တာ။အခုလိုပဲဘုံတဲ့လူမှန်မှန်သိရတော့အဲ့ဒါကိုမလုံးနဲ့တော့ပေါ့။ဘုံတဲ့လူမှန်မှန်သိရတာနဲ့ဆက်လုံနေတော့ဘုံတဲ့လူဖြစ်မှာလို့ဒီလိုပြောရမှာပေါ့နော်။အဲအဲ့တော့လေလေးလေးနဲ့နဲ့ကြည့်ရတော့မဟုတ်ပါဘူးလေဒီလိုကတော့ဟုတ်တာပေါ့မလို့ရှင်းတဲ့ပုံပါပဲဘလို့ရှင်းလို့မလို့တဲ့ပုံပါပဲအဲ့ဒါပြဿနာရှင်းလို့ကျွန်တော်လေးတော့ရှင်းရတယ်ပေါ့ဒီလိုပဲအဲရှင်းတဲ့အခါမှာကျူးစားပြီးရှင်းလိုက်တဲ့အခါတော့လေးတော့ပေါ့လေဗျာအဲ့ဒီဒီလက်ရှင်းချာကြီးနေတယ်ပေါ့နော်သူတို့ကကျူးစားပြီးတော့လုပ်ကြတာလားကိုကဒါလေးထိုင်ပြီးရှင်းတာဒူးလေးတော့ပြီးတာလားအဲဘီလူပါကြီးရှင်းများလို့ဆိုတာလေးတော့ဘာမလုပ်နိုင်ဘူးလို့ဆိုတဲ့အခါကျတော့ကိုကသိလို့ဆိုလို့ဖြစ်သွားတာအဲ့ဒါကလည်းအရမ်းမဖြစ်အောင်သူကြည့်ရလားကဲပါဗျာဒါကျုပ်ကပါတယ်ဆိုရင်ကျုပ်တော့ကိုလုပ်ပါပဲခင်ဗျားတို့ကပါတယ်လို့ထင်တော့ခင်ဗျားတို့ကကျုပ်ကိုအဲ့လိုပြောလို့မလုပ်တော့ဖွင့်လို့ပြရမယ်လို့အဲ့လိုလေးခတိတောင်းပြီးလားသာသနာ့ရှာပြီးတော့ပြုသွားတယ်ခင်ဗျာနော်ပြုဆိုတော့ကျုပ်ကတော့နိုင်သွားပါပဲခင်ဗျာအဲ့တော့သို့ရောရှင်ကျုပ်တို့ခင်ဗျားကိုမသိကြဘူးလို့ဆိုတဲ့အကြောင်းပြောတာကျုပ်တို့လည်းမသိခဲ့ပါဘူးပါလို့လည်းမသိဘူးပဲလူလိုလည်းမသိဘူးမသိဘူးလည်းမသိတာကိုကျုပ်တို့ပြားတယ်ကျုပ်တို့ပြားပဲလို့လိုဝဲထားတာပေါ့နော်ကျုပ်တို့ပြားအသက်ရှိသေးသလားတော့မရှိတော့ဘူးလားတော့မသိတာဘူးကတော့အဲကျုပ်တို့ပြားဘာလို့လူကမာလားလူမကမာလားကိုလူတဲ့ဟာတွေကဘုရားကြီးရောက်ပါလားမရောက်ဘူးလားအဲဘုရားကြီးရောက်လို့ရှိရင်ကိုလူတဲ့ဟာတွေကကျိုးရရပါလားမရောက်ဘူးလားဘာမှကျုပ်တို့မသိဘူးကတော့ဘာမှမသိတာဘူးလို့ပြောကြတယ်လုံးတစ်ခုလုံးလို့ရှိရင်လုံးစရာတော့သိသားမှာပေါ့နော်သိသားတယ်ဆိုတာကတော့ဘာကြောင့်လုံးတယ်လဲလို့ဆိုတဲ့အားမျိုးလည်းပဲသိသားမယ်ကဲကိုလုံးပြရတော့လုံးလိုက်ပြီးလုံးလိုက်ပြီးတော့အဲ့လုံးတဲ့အတိုင်းဖြစ်ကြလားလို့ဆိုတာလည်းသိသားမှာပေါ့လားလုံးတာတိုင်းလုံးတာတိုင်းဟာလောကကြီးရဲ့အကြောင်းရှိတယ်လုံးတယ်လုံးပြီးတော့လောကကြီးရဲ့အကျိုးဆိုတာရှိတယ်အခုကျုပ်တို့တွေကလုံးတော့လုံးကြတယ်။လုံးဝချင်းအကြောင်းလည်းပဲမသိဘူးရ။လုံးဝချင်းအကျိုးလည်းပဲဘယ်လိုဖြစ်တယ်လို့ခါလည်းမသိဘဲနဲ့လုံးကြတယ်လို့ဆို။ဩ။လုံးဝစင်တော့ဘာမှမသိဘဲနဲ့လုံးကြတဲ့သူလေးလို့ဘယ်လိုပြောမှာပဲပေါ့ဗျာနော်။ဘာနဲ့သွားသူတယ်လို့ဆိုရင်နွားတွေလို့ပဲလို့ပြောမှာလို့ပဲပေါ့နော်။ဟိုကနွားတွေကသူ့ရဲ့နွားချင်အားနေပြီးတော့သူ့ရာကင်းနဲ့သူ့လက်ကင်းနဲ့ကိုထည့်ပြီးတခါတည်းတဘိုးထဲမှာသွေးပြီးသူ့ကိုထောင်းထောင်းခိုင်းပြီးသွားတော့ဗျာထောင်းနာပေါ်သွားနေတော့ဒီလေကြီးကဒီယာကြီးကသူ့เจ้าနေနေဖြစ်ပြီးဒီကလာညက်သွားတာပေါ့တော့နေပြီးဒီလေကြီးညက်နေချင်တာလည်းမရှိဘူးဒီယာကြီးညက်နေချင်တာလည်းမရှိဘူးဗျာနော်သူကတော့နောက်ကနေဆိုနေတဲ့တုတ်ပေါင်းရဲသွားတာလည်းရှိတယ်အဲ့တော့သူ့အနေနဲ့ဘာဖြစ်ဖြစ်ချင်တယ်လို့လည်းမရှိဘူးဟုတ်တော့အဲ့သူလုံးလိုက်တာဟာဘာဖြစ်တယ်လို့လည်းမသိဘူးဟုတ်လားဘာဖြစ်ဖို့လုံးတာလည်းမရှိဘူးအဲ့ဘာဖြစ်တာလည်းမသိဘူးအဲ့လိုဆိုတော့ဟာတော့တော်တော်တုံးတာပဲပေါ့နော်ဟောကျွတ်တော့ဒိဋ္ဌိပြင်တော့သူကတော့ငွားပဲကွာနဲ့လည်းပဲခိုင်ခိုင်ပြီးကလာသူညံ့နေတောင်းလေးကိုတိုက်ရှင်ပြောတတ်ပါလေဗျာဆော့အဲ့လိုပြောတတ်တာဖြစ်ပြီးမှလို့လေလူတွေလည်းပဲအဲ့ငွားတွေလိုပဲဗျာဆော့ကြောင်လည်းမသိဘူးအကျိုးလည်းမသိဘူးပြန်တော့တာအဲ့လိုဖြစ်တဲ့အခါကျဒီအကြောင်းအကျိုးမသိဘဲနဲ့လုံနေတာလေကျုပ်တို့လည်းအခြေတွေးကြီးလုံနေတာပဲ
都会好。一些周围游客的人嘛，经常是天天走那里去，还多不跑那样的，我操！可是天天走那里去的，那普通游客不，每天老婆娘天天走那老远啊，那普通游客，那大多数普通游客来游客，不了解东西。你当时拿出来写，看看是我不喜欢了。现在做一人一话的话，我们就按就做那个当家有来看看，我讲一人一话的啊，路，这样的我搞个套路，我搞个套路，这个肯定我搞个，这个我搞个，这样的我搞过来了。但是路不好的去看谁，路就当地摊的，还是地摊的看家多。那地的话，拿着拿出来，对顾客们我们看完其他西门西屋了，那西门好屋哦。哎呦，咱是拿我们队伍的，除了咱拿了拿队的，哎，你咱是拿队的，不是？你咱是拿的拿的啊？什么队伍呀？不是，拿不啊？苦了队中，咱是拿了回来嘛的，就这些的呀。哎，咱是拿回来嘛的，哎，咱是拿队的嘛，老板不一样啊。哎，不是，我说的哦，路边我们那的哦，好是吧？哎呦，那位，哎，这个姑，姑娘呗，哎，这路姑娘留来嘛，拿着拿着拿着，这笔多呗，哎，这路这笔多嘛，但那我的家也嘛，先拿着拿洗洗洗洗，我拿着拿那个的这笔不也留掉起来呗，等你发了，就拿回来留掉起来呗，我拿家伙的，哎，这这姑娘呢，拿着拿包裹，我再看，再不这姑娘了，我看到。哎呦，哎，到底哪位不好呢？哎，那位要压我喽，我可以要你那压了我喽。哎，可以了，现在最爆炸的我好过呢。哎，可能表哥的最注意才来。哎，就是啦，咱大表哥呗，咱那我爸爸就压呗，就是这样来个别不压呢。后面呢就加了那位吴一龙呢，另外要给就是那个喽。那我的是你别不话路的地的话，这些个地差差劲差，另外的要马费就是还没有名利呢，就说那个的，还没有利就干活呀。你的没有利，你还路不呀？对，还名利，好呢。他里呢，路开路呢，你到底呢？路不要吧，我呢？啊，这边呢，路呀，那路不长路呀，喏。不是的，哎个路的都咩咩啊？这个路诶，比东东的比较现代的，路标嘛，可能。哎个过来不着的啥天呢？在那里天，路改路标嘛，可能。在那标呗，比交规完善路数嘞，那也就个完善可能不呀？在那那路，路规那么好，规那位，那也就个完善的规那位。就这些比较完善的，出出差差的，就这些比较完善，大一点的完善就好了点多。哎，你大一点的，大一点的，比如说把你这个里边的那块，啊，过年呢，比如出路来的话，就是表现起来了，喏。大一点的是啊，娇美的，对吧？不然哪里方面你有啊？喏，娇美人家哪位？海南的人家哦，娇美人家就主要嘛，喏。大一度的话那路出来了哦，都路的慢的面，都表的慢的面，都表的慢的面啊，都教的都路的哩，表的哩，表的哩，你那里在去的对，教起话那路就表教了喏。哎，哪里啊？如果开那在那路的呗，都里面教起，教起起的路的哦，哦的哦，哎，路没有路是哦，哪路话那没有，哪一路的话那。这个到大一度的话呢，是吧？如果说叫七夕呢，我话就是呗，反正你还没必要，就说地库、内山呀，我们家都拉家的是吧？叫七夕呢，拉家了，我喏，哪里有个的啥呢？地库跑来拿呢，地在拉了，我不如就不要了，我喏。过年的多钱的税，地库要钱的税，但是路边边的细没有的，过那里谁敢地标？几好那个人表现的喏，哎，你这个教我最好，哎，他知道教起起话了，啊，如果他呢，对他话了，恰恰就表现的喏。
အာရိတုကဝါဒဟာဒိဋ္ဌံဝါဒပဲဗျ။ဟုတ်တော့အာရိတုကဝါဒဟာဒီလိုတော့အာရိတုကဝါဒတစ်ထည့်တစ်နိုင်ငံလုံးကိုသွားမိုးနေတာဗျ။တစ်နိုင်ငံလုံးလို့ပြောရတာနည်းပါတယ်။တစ်ကမ္ဘာလုံးကိုသွားမိုးနေတာဗျလို့ပြောရမယ်ဗျ။နော်။ဥပမာတော့ခရိယာတယောက်ဆိုလို့ရှိရင်အဲ့တော့ဘုရားသခင်ကဖခင်ထားတယ်တဲ့သူလူဖြစ်နေတာဆိုတော့ဘုရားသခင်ကဖခင်လို့ပဲတဲ့ဟောအဲ့လိုမျိုးလို့မြင်တာမဟုတ်လားသူလောက်တာလို့မဟုတ်ဘူးဟုတ်နော်အဲ့လိုပဲသူချမ်းသာနေတယ်ဆိုလို့ဒါဘုရားသခင်ကမာသာခါလို့လို့သူပြောတယ်ပေါ့နော်သူသိရနေတယ်ဆိုရင်လည်းဘုရားသခင်ကနေပြီးတော့ပြည်နာပေးထားတာခံလို့လို့သူဒီလိုပြောတာမဟုတ်လားဗျာအဲ့သူဖြစ်နေတဲ့ဖြစ်ရတဲ့အာအတော်လို့ဘုရားသခင်ကအလိုတော်အတိုင်းပဲဖြစ်နေတာလို့ဆိုတော့အဲ့ဘုရားသခင်ကဘယ်လိုလဲဘယ်လိုခံစားတာဘယ်လိုသိခွတာဒါလို့လည်းမပြနိုင်ဘူးနော်အဲ့လိုမပြနိုင်ဘဲနဲ့အဲ့ဒါဝယ်သူယူထားတယ်လို့ဆိုတော့ဒါအကြောင်းမရှိတဲ့ဝါဒလို့ပြောပါမဟုတ်လားဗျာဒါအာယတုကဝါဒလို့သူပြောပါမှာနော်အဲ့လိုပဲမွတ်စလင်တွေလည်းတည်တည်တော့ခဲ့တာဟိန္ဒူတွေလည်းဒီနေတော့မယ်ရိုးရဗုဒ္ဓဘာသာတွေလည်းပဲဟောတို့ဒီမှာသင်နေတာကနောက်ဘဝတော့ကံကြီးကအတောကိုတို့ညံ့နေတယ်ပဲတူတယ်ပေါ့ဒါကြောင့်မလို့တို့ကလူငယ်တွေဖြစ်ရတာတဲ့တို့မြင်တာမဟုတ်လားဗျာကိုကြီးများလည်းဒီတိုင်းပြောတာဗျာတော့အဲ့လိုပဲချမ်းသာနေတယ်လို့ဆိုတဲ့ဒီတိုင်းတော့သူကဘယ်လိုချမ်းသာလဲဆိုတာသူတို့မပြောဘူးဗျာတော့အဲ့သူများဟာတွေကိုပဲသိယူထားလို့ချမ်းသာပါလားအဲ့ဒီမြတ်ဘောဘာတကယ်သွေးချောင်းအဲတော့သွေးထုတ်ထားလို့ဘုလို့ခြံလာတာလားကိုသွေးထုတ်ထားလို့ခြံလာတာလားလို့ကမသိဘူးရတော့အာသူကတော့ပိတ်ကံကောင်းလို့ခြံလာတာနောက်ဝါကံကောင်းလို့ခြံလာတယ်နောက်ဝါသူကြည့်လို့လာတာတော့အဲနောက်ဝါနဲ့ဆက်ဆက်တတာလည်းမရှိပဲနဲ့သတိမဟုတ်ပဲနဲ့ပြောလိုက်တာဆိုတော့ဒါလည်းအာရုံကဝါဒပဲကတော့အဲ့တော့ဗုဒ္ဓဘာသာရေးလည်းအာရုံကဝါဒသိဒူရေဘုဒ္ဓလေးခရီးရတယ်လေအာယုကဝါဒဟုတ်တော့အဲဟောတော့သိဒူလောက်နေတာလည်းဆက်ဖိရိဆရာတွေလည်းအာယုကဝါဒဓကတော်တွေလည်းအာယုကဝါဒဟုတ်တော့သူတကယ်သိတာမဟုတ်ဘူးကတော့အဲတကယ်သိတာမဟုတ်ပေမဲ့လို့လည်းလောက်ခံလောက်ခံများရင်တော့ကိုယ်ဟာဖြစ်သွားတဲ့အခါကျတော့တကယ်သိတယ်လို့ဖြစ်သွားတယ်ကတော့အဲ့လိုဆိုတော့တကယ်တိတာဖြစ်သွားတဲ့ခါကျသူလဲအဲ့ဒီအရောမှန်နေဆိုပြီးတော့ဥပမာတစ်ခုပဲပေါ်ပါပြီးမှလို့ကျုပ်တို့ခဲတော့ထင်ရှားခဲ့တဲ့ဆရာသာကြရလို့ပါလို့ဆိုရင်တကယ်သူတွေလည်းပဲဒီအိုက်ကဝါဒတကယ်ယုံနေလို့ပေါ်ရှိတယ်။သူကိုယ်တိုင်အသက်ကြီးသွားတဲ့ခါကျတော့သူလေးကိုကြီးကလေးကိုပြီးတော့တောကြောင်းမှာနေပြီးတော့ဒီသွားချတာဗျ။ဟုတ်။အဲသူအဲ့လိုသူ့ကိုယ်သူလည်းယုံတာပေါ့ဗျာ။တကယ်တော့ကျုပ်ရဲ့ယူရဗုဒ္ဓဘာသာလည်းအာရတုဝါဒသူရဲ့ဗေဒရာလည်းအာရတုဝါဒတော့အဲယူရဗုဒ္ဓဘာသာသူ့ဗေဒတဲ့ထိတ်တာနေတာပေါ့ဗျာအဲ့တော့သူဘဝသုတ်တတော့ပဲဆိုတော့ဗေဒမီနာနဲ့သုတ်တတော့ဝင်နေဘုန်းကြီးဘဝနဲ့သုတ်တလိုက်တာပေါ့နော်ဆိုလိုတာတော့ဒီအာရတုဝါဒဆိုတာညာအတော်ကိုကဘာကြီးကိုလုံးမနေတာဆိုတော့ဒီအာရတုဝါဒကဘာကိုဖြစ်စေကတော့ဆိုခြင်းသုံးညာကိုဖြစ်စေအကြည့်မျိုးဖြစ်နေတယ်ပေါ့ဗျာအကြည့်မျိုးဖြစ်နေတယ်ဆိုတော့တလွဲတချော်နေတယ်ဟူရောက်ဒီရောက်ပေါ့ဗျာတော့အဲ့လိုဖြစ်နေတာဖြစ်တယ်ပဲအဲ့လိုမျိုးကိုမလုပ်ရဘူးလုံးလို့ရှိရဲ့လုံးသူဖြစ်နေလေကလုံးသူဖြစ်နေရဲ့လုံးသူကတကယ်တော့လည်းလူငပေါ်ကြီးလူဖြစ်တော့မှာပေါ့နော်အကုန်ငပေါ်ကြီးတဲ့လူဖြစ်ကုန်တော့ပါပဲဗျာတော့အဲလူတွေလည်းပဲနော်အဲ့တော့အဲ့ဒီကဝါဒဖြစ်နေဒီကဘာဒီဝက်ခေတ္တနဲ့ဒေါ်လာလေးရှိတယ်။အဲ့ဒါပါလဲဆိုတော့သာယတုဝါဒလေးပေါ်လာတယ်ဗျာ။အဲ့ဒါပါလဲဆိုတော့သိပ္ပံရှားတယ်။ဟုတ်တော့သိပ္ပံပညာတွေပေါ်လာတယ်ဗျာ။သိပ္ပံပညာတွေပေါ်သိပ္ပံရှားတွေကဥရောပတိုင်းမှာတော်တော်ဆိုးဆိုးကနေစပေါ်လာတယ်ခင်ဗျာ။သူကရှေ့ရောက်လာတယ်ဗျာ။ကျုပ်တို့ကအာယတုဝါဒဆိုတော့နောက်လိုက်တယ်လေ။ကျုပ်တို့ကဘာပြည့်ရဲ့ရှင်ပြည့်နေအုပ်ချုပ်နေတာလား။အိုက်ဒူကဝါရတဲ့အုပ်ချုပ်အဲသူတို့ရဲ့အရှင်မြေကြီးတို့သူတို့ရဲ့နိုင်ငံကြီးအုပ်ချုပ်တဲ့အပိုင်းဆိုင်ရာတော့အမေအကြောင်းကျူးလေးတွေနဲ့ညီရဲ့အဲတိုက်ဒူကဝါရဖြစ်နေပေါ့ဗျာနော်အဲ့တော့သူတို့ကသာရာပေါ့အဲသူတို့ရဲ့ကျုပ်တို့နဲ့တိုက်ကြသူတို့ကနိုင်ဟုတ်တယ်ဗျာနော်အဲ့လိုဆိုသူတို့ကကျုပ်တို့တွေနိုင်ငံပေါ့ဗျာသူတို့လူချင်းနိုင်ငံသွားတိုက်တာပဲ
ဘာတိုက်သူတို့ရဗျာအာဖရိကတည်းကပဲနိုင်ငံလို့ရှင်လက်ဟိတ်နိုင်ငံလို့ရှင်အဲ့နိုင်ငံရဗျာသူတို့ရဲ့သောက္ခဏအိန္ဒိယနိုင်ငံကြီးသူတိုက်လိုက်တာသူတို့ရသွားတာပဲဒီတိကူရာကြီးကြောဗျာဟုတ်တော့ဒါပါလို့လို့ဒါဝါနာပဲအိုင်းလူကဝါနာနဲ့တိုင်းလူကဝါနာပဲနော်အဲအခုအဲ့လိုပညာရမှလည်းပြန်ညပြီသူရွှေပဲတိုက်တော့ဝါတာလုံးဝတင့်တဲ့နေ့တော့သုံးလို့ဆိုတဲ့ဟာမျိုးလို့ကိုကြည့်ကြတဲ့ဟာဆိုတဲ့ခါကျတော့ဟောသိပ္ပံနေရာတိုင်းတူဝါဒီလေးအဲ့တော့ကျုပ်ရဲ့ပြတ်မိတယ်ဟောဘုဒ္ဓဗုဒ္ဓဘာသာဘာသာလည်းပဲတိုက်တူကဝါတာဆိုတာဘုရားလက်ထက်ကဘုရားရဲ့တပည့်ရင်းနေတာပေါ့နော်ဘုရားတရားဟောတာကဒါပေမဲ့ကြာဟောတဲ့အချိန်ကျတော့ခုနားပါဟောတော့မလားဘာဘာဟောတဲ့ခါမှာဓမ္မစကြာတရားကို၄ပါးကရှိကသူတွေကသဘောပေါက်သွားပြီမလို့ဓမ္မကနောက်ဆုံးဝိညာဉ်ခဲ့တယ်လေအဲနောက်ဆုံးဝိညာဉ်ခဲ့တဲ့ပုဂ္ဂိုလ်ကအရှင်အသက်ကြီးတယ်နောက်သူနာမည်လေးကဟောနောက်ဆုံးရကြမှာသူကဓမ္မစကြာကိုသဘောပေါက်သွားပြီကလားဟောဘုရားပြောတဲ့ဒီအရိယသစ္စာတရားဟာဒီလိုပါလားလို့သူသိပါပြီကျင့်တော့မကျင့်ကြသေးဘူးနော်ငါးပါးလုံးကျင့်ကြသေးဘူးနော်ပြီးသွားပြီ။သူကသိကုန်ပြီပဲနဲ့ဓာရမြောက်ကြီးသူကဆန်ဘုရားသာလုံးချလဲတာတော့အဲဓာရမြောက်နေပြီးသွားတဲ့ခါကျမှသူလည်းသိသွားတာဗျာ။ဒါဆိုရင်တော့သူတို့ဘုန်းကြီးငါးပါးထဲမှာတော့လည်းနောက်ပိတ်သူဘုန်းကြီးလေးလူပြောပါတော့တော့။ကဲအဲဒီဘုန်းကြီးလေးကလည်းသူကသိတဲ့ခါကျဘုရားသိတော့သူတော့တော့ကပ်ထားဘူးသူ့ဘာကပ်ထားဘူးနော်။အဲဘယ်လိုသာသာပြုသွားကြသာမန်လူတွေအတိတရားတွေသိပြီးကြလားချမ်းသာကြပါကြီးပွားကြပါလူတွေကြီးပွားဖို့ချမ်းသာဖို့ဆိုရင်ဟောဒီတရားကိုရကြပါလူတွေတွေဟာဟောလမ်းစားကိုမြင်ပြီးကြလားကိုလမ်းကိုရှောက်နေရှောက်နေကြလိမ့်မယ်ဆိုတဲ့ဘောဝတာအဲ့လိုသူလိုက်တာဆိုတော့ရှမ်းသတိကပဲသာမန်လာပြီးကြတယ်ဒီညာဖြတ်ပါသွားတာပေါ့နော်တလန်းတပားသွားကြပါလို့လည်းပြာပြောသိတယ်လို့သိရတယ်ကြတော့ကိုယ်တဘာနဲ့သွားပြီးတော့ပဲဒါသာသာပြူတာပဲအဲနောက်နေ့နောက်ဝါပေါ့ဗျာနောက်ဝါရောက်တော့သူလည်းအဲ့လိုသာသာကြွေးနေရတယ်ပြေလဲကိုရောက်တယ်ရပါတယ်ရှင်းတယ်ပြရပေါ့နော်ရှင်သာရိပုတ္တရာဖြစ်မဲ့သူကလည်းပဲသူကလည်းခါတယ်သူကအိမ်ကနေတော့ထွက်လာတယ်အဲ့ဒီထွက်ပြီးတော့သာသာတည်ရလို့ရှင်းတယ်သူ့လိုဘုရားတရားတော်မဟုတ်ဘူးအဲ့သူကလည်းပဲအဲဒီဖြာကြီးရဲ့သာသနာလို့ဖြစ်တယ်။အဲသူချင်းကတဲ့ကတည်းကသုသာသနာအိုက်တူကဝါနာပဲ။အဲအိုက်တူကဝါနာဆိုတာရေတော့ဝါနာလုံးလုံးဖြစ်ကွာတဲ့သူတကယ်ချင်းချွေးနေချင်းပေါက်ကလာတိုင်းနေတာပေါ့နော်။အေးဘာမှမဖြစ်တာနဲ့သူအိမ်ပြန်သွားလို့လည်းကြိုက်ဘူး။ဝိကရဏဒီနေ့ချင်းပြန်သွားလိမ့်မယ်။အခုအားပါဟိုးဟိုးသုံးလေးခါသာပြီးတော့လိုးလလတ်နဲ့ကြားချောက်ရတာလွယ်နေတယ်ကြောက်ပေါ့။အေးဟုတ်ပြီတို့ဒီလဲရှာတော့ငါလဲရှာဒါပြည့်လည်းမြင်ပြောင်းပဲမင်းတွေ့လည်းငါပြောင်းပေါ့အဲ့လိုနဲ့သူတို့နှစ်ယောက်ကတရားရှာနေကြဩသုတ္တရင်းနဲ့အရှင်ဘုရားရှင်ဗုဒ္ဓရာနဲ့ခုနရှာတဲ့ဒီတွေ့တာဗျာတွေ့တဲ့အခါကျတော့အဲဒီပုဂ္ဂိုလ်ကြီးကတော့သူ့ရဲ့ဖြည်းဖြည်းချင်းလို့ခေါ်တယ်သူ့ရဲ့မျက်နှာတွင်ပြင်ဟာပါကတော့တမျိုးပဲသူ့ဘာတွေနဲ့သိထားလို့ပါလေပေါ့နော်ကျေဝဲသားပြီးတော့သူ့နောက်ပါနေတော့ခံလိုက်သွားပြီးတရားကြားတယ်ခင်ဗျာသူ့ဘေးတော့ခေါ်ရတော့အဲ့လိုပဲမင်းကဘာတိတွေကိုလက်ခံတာတော့မင်းရှားပါလေပြောတာတော့သက်ရွယ်သူဘေးခွတ်တွေကိုသုံးလဲခုလောက်ကိုချက်တိုက်ပြေးလိုက်တာဟိုအဖြစ်မထုတ်ခင်ခင်ဗျာနော်ပြေးပြလိုက်တော့ဟိုလည်းပဲခုနဟိုနောက်ဘေးဖြေးဆိုတဲ့ပြောခံဘုန်းကြီးလေးပေါ့နော်အဲ့ဘုန်းကြီးလေးကဒီကခန္ဓာလေးတစ်ခါလာယူပြီးပြောလိုက်တာဗျာနော်အဲဒီတော့တော်တော့ကိုဘုရားလက်ထက်မှာရှင်းရှားတဲ့အရာပဲညာတော့ကျုပ်တို့ဘုရားပြီမှာခင်ခေလောက်ကလည်းမသိဘူးဗျာဟိုလေလေယုတ်တုတော်လေးကြီးကိုပဲကြတာပေါ့နော်ယုတ်တုတော်လေးကြီးကိုပဲတဲ့ခါမှာအဲ့ဒီယုတ်တုလေးထူထားရုံနဲ့ပကပဲနဲ့အဲ့ဒီယုတ်တုရဲ့ပလင်ပေါ့အဲ့ဒီဘုရားယုတ်တုလေးထိုင်တဲ့ပလင်မှာသာသနာ့တည်တမ်းပါဆိုရယ်နော်ရေတမာဟိတုပဘောဟဧတဟိတုတခါကသောအာဟတိသေသဣရတောဧဝပါတိမဟာသမဏောအဲ့ဒါယုတ်တုတွေအတော်များများတွေ့တယ်လို့သူပြရတယ်ဘယ်ခေလို့တော့ကျွဲကောင်းမမှပြတော့ဟုတ်တော့အဲဘုရားခေလောက်ဖြစ်မလားအကြီးရဲ့သောပြောဖြစ်မလားမလားမသိဘူးဗျာ
အရှိဟောင်းယုတ်တူတွေပါဘောနော်အဲ့တော့သူတို့ကတော့ဒီဒီတရားဟာဒါဘုရားဟောတဲ့တရားဘုရားဟောတာပေါ့ဘုရားတည်းစီဟောတဲ့ကာထာပေါ့နော်ဒီတမဟိတုပ္ပဝါဆိုတာဩဘုရားအကြောင်းတရားတွေဟောတာဟာပေါ့ကြောင်းတရားရှိတယ်ပဲဖြစ်ဖြစ်ကြောင်းတရားရှိတယ်လို့ဟောတာဆိုတော့သူတို့ကအဟိတုပ္ပဝါဟာကိုပေါ်ပြသွားတယ်လို့ပြောပါပေါ့နော်ဒါကလုံးနဲ့ဆက်ဆက်ဟုတ်ပြသွားတာကိုပြောတော့ပါအကျောရအနေနဲ့တော့ဘုရားဟောတဲ့ဟာတိုင်းဟောရတယ်အတိုင်းသူတော်ဟာတယ်ဟုတ်ဘူးတော့ပင်ကလာတွေဟောလဲတိုင်းသူတော်ဟာပင်တာတွေဟောလဲတိုင်းသူတော်ဟာဒီနေ့ကျတော့ပင်တာတွေတော့ပူကြတော့ဗျာအရှိရိယကသတ္တဝါတွေနောက်ရကသတ္တဝါတွေနောက်ရကကြောင်ရကသတ္တဝါတွေကြပါကြပါသည်ချမ်းသာကြပါသည်တော့ငါပို့တဲ့ဟာကအဲ့ဒီသူတွေဘယ်လိုသွားတယ်လဲငါပို့တဲ့ဟာကိုအဲ့ဒီသူတွေကဘယ်လိုရတယ်လဲသူတို့ဘာမှမသိအောင်အကြောင်းပဲတော့အဲ့တကယ်ဘုရားရဲ့မေတ္တာပို့တော့အဲ့လိုမျိုးလို့မေတ္တာပို့တာကလူတွေဒီမှာလုံးဝပြီးနေရောအဲ့ဒီကဘာသာမေတ္တာပို့ရလုံးဝနေတော့မေတ္တာတုတ်ကိုအဲ့ဒီပဲမပေါ်ကြတော့ဘူးကတော့ဘယ်ဘောတီဗီတက်တရဆရာတော်ကြီးကမေတ္တာတုတ်ကအဲ့ဒီပဲမပေါ်ဘူးကမပေါ်တဲ့အတွက်သူတို့မေတ္တာတုတ်ကဘယ်လိုလားဆိုရင်အသာရအခေါက်တစ်သောင်းတစ်သိန်းတောင်ရှိမယ်လို့ထင်ပါတယ်သူတို့ပွဲလာနေလည်းပြည်နေတာဆိုတော့ခါကြဝိဒတုကလည်းယွရတာဖြစ်တယ်ပြောဗျာကျုပ်တို့ကိုအတူတူယွခဲ့ရမှုပါတယ်ဗျာတော့လူဝဲတစ်ခုပါအဲဝိဒယွတာဝိဒတုဝိဒဟုတ်တာပေါ့ဗျာအဲသူကဘယ်လိုလေးရှိရပြောဆိုအဲ့ဝိဒတုပြောခင်တခါလဲဟိုတဲနဲ့ထုတ်ပြီးပတ်တယ်လို့အဲကဲတလုံးကြီးကိုကကြတရားကြအသာမျိုးနဲ့မယွကြနဲ့တော့တို့အဲလူပြောတော့နော်အတန်ကြီးကြီးလေးနဲ့ယွကြအောင်ဆိုပြီးတော့ယသာဓုဝါဝသောယခာနိဝတသိန္တိဒိဋ္ဌာန်နဲ့ပေါ့ဗျာယူကြတာပေါ့တော့အဲအဲ့ဒီလိုမျိုးလို့သူတို့ရေခောက်ကခောက်ဝါသိန်းလောက်ရှိပြီးတော့ယုံကြည်တယ်လို့ထင်ပါတယ်ဗျာတော့ဒါပေမဲ့မိတ္တာပုဂ္ဂိုလ်နဲ့ကြာအဲ့ဒီနေရာတိုင်းကိုပို့တတ်ဘူးဗျာနော်အဲ့ဒီနေရာတိုင်းကိုပို့တတ်တော့ဘာပို့လို့ဆိုတော့သူရှိရနေပြီးတော့မိတ္တာကိုရေးထားတဲ့ဇာတိတစ်တောင်ရှိတာပေါ့ဗျာအဲ့ဒါဘယ်သူလဲလို့ထင်လိုက်တာကျတော့ဝေရသွားတဲ့လမ်းမှာခင်မွန်ဆိုတဲ့ရွာရှိတယ်။အဲခင်မွန်ကျတော်ကြီးဆိုတဲ့ရှိကနာမည်ကြီးတော်ပေါ့နော်။အဲခင်မွန်ကျတော်ကြီးကမေတ္တာပူတာကိုရေးသွားတယ်ကြာတော့။အဲရေးသွားတဲ့ခါကျအဲ့ဒီမေတ္တာပူတာသွားနေပြီးတော့ဒိဋ္ဌိကောဏနဲ့ထည့်ပြီးတော့ပို့လိုက်တာကြာတော့။ပြီးတော့ဟောလို့တကယ်ပဲအာယတုကဝါဒပိသလိုက်တာလို့ပေါ့ဗျာနော်။သူကတော့အကုန်လုံးတခါတည်းတပါးရဲ့ဤရဲ့ခသိရေးကြပါသည်ကြောင်ကြခသိကြီးကြပါသည်ဆိုပြတော့ကြီးကြပါသည်ဆိုတဲ့ငိမလားဗျာတော့အဲအဲ့လိုပေါ့ဗျာအဲ့ဒါကိုအပုခိုင်းတာဘယ်သူလို့ထင်တော့ကျုပ်တို့စိတ်ကောင်းကြီးရဲ့ဒါအဆတ်ဆုံးပုဂ္ဂိုလ်ပေါ့ဗျာတော့ဘယ်သူလဲသူနာမည်တော့ပြည်နေတယ်ဟမ်ဟာဟုတ်ပါဘူးဥသောပေါ့တော့ဥသောပေါ့ကတခါလဲသူကလူ1000ခန့်လောက်ကိုသတိပါအာနာယူထားတာလို့ဆိုတယ်ဗျာ။ဒီလိုကသူ့ကိုခြေပြီးအောင်လို့တခါတည်းကိုနင့်နာနေကြတာပေါ့နော်။အဲ့တော့အာဘယ်ရှိကူကဒီသူတွေနဲ့ဒီသူတွေကိုတို့အောင်ချော်ပါဒီသူတွေနဲ့တို့နဲ့အဲမတီးလို့ဘူးလို့မကပ်ဘူး။အဲ့တော့ဒီဆရာတော်ကြီးဒီမေတ္တာပို့ခိုင်းတာကြီးကိုအဲခိုင်းပါပဲဆိုတော့အဲ့ဒါသိတဲ့ခေါ်တာကြီးဒီလိုနဲ့အဲ့ဆရာတော်ကြီးဒီမေတ္တာပို့သွားတော့အဲ့ဆရာတော်ကြီးအဲ့လိုပို့လိုက်တာဥသောပေါ်လည်းပါလို့တော့နော်အဲဒီလိုဆိုအတုံးချလို့မရတော့လဲဘယ်လိုကတော့ကြောင်တချင်းလေးတော့ဖြစ်လာပေါ့ဗျာနော်ဘယ်ဘေးရန်ကသိင်းကြီးကြပါသေးကြောင်ကြကသိင်းကြီးကြပါသေးနဲ့တချင်းလေးတော့ထွက်လာတယ်လို့ပြရတယ်ဗျာနော်ဒါပဲအဘနောဖြစ်ပြီးပြောကြတယ်နော်ဆိုလိုတာကတော့တကက်ကိုကြောင်ကျိုးတဲ့သူလို့ဖြစ်ပြီးတော့စိတ်သားတွေပြီးသူတွေတက်ဆက်တာတဲ့အခါမှာတကယ်တော့ပြီးသူတွေရဲ့အဲလိုအပ်နေတယ်မစွမ်းနိုင်နေတယ်မလုံနိုင်နေတယ်ဟာဆိုဘယ်တော့အဖွဲ့အစည်းရတယ်အဲ့ဒီဖွဲ့အစည်းတွေဘယ်တော့လုပ်ပြီးတာဒါတက်ကဆိုရင်မေတ္တာပဲကွာဒါလိုပြောရပါဘောနော်နောက်ပုစုဆိုရင်မေတ္တာတော့ဘယ်တော့ကိနာတွေပြီးသူတွေနဲ့ဆက်တဲ့အခါမှာပြီးသူတွေကကြားနေတဲ့စကားမျိုးနဲ့ပြောပြီးဆက်တာဟုတ်နော်ပြီးသူတွေကပြုစီခြင်းနဲ့အမှုမျိုးနဲ့ပြုပြီးဆက်တာနောက်ပုစုမေတ္တာပဲကွာ
但是我们都国家的钱，补助国家的，补助国家的，补助啥国家的，我看到，比如人家那边拿到不着啊，拿到着啊，人家表来出现，不着我做的好，我不留费，到来出来好，我哎哪里啊，没有钱了，那如果咋花了我呀？比如这个我拿到的时候，那没拿来，没拿过来，没留出来，表来就钱，我就为啥往地方花着？最大的些多少个回收机的我就是老板是吧？那边来后收的，回收机的表达嘛哦。哎，回收机的啊，你多少个回收机的都屋里都出来还得交下来，哎，出来来后收的。好多人都是没皮大的物件，太大了是吧？哎，我交的都我交我寄的都出来出来呀，对不对？但哪里有表白出现？哎，那边的老板是吧？后收的些。这都是去哪里啊？比如你有在上面干嘛？这些个，比如我老奶奶哈的姑娘咯，比如我表叔来他妈，他们在我秋梅的地阿妈在那里过呢，并不会来地带水呢。在卡路，在卡回答不住，回答住住，回答住啥？回答不住，回答好呢。你回答现在在哪里去啊？为啥把我留长出来的呀？这个路边那里。在哪里啊？还是路边路，比如我在长沙耶。你在哪里啊？比如你我，这块路是在往路边走。哎，现在路这块以后咋不下去了？那超不干，那超不干，咋下长沙？这个还是路咋子路啊？你不要在长沙耶，偏僻一段跑来跑去啊，两道。我都是了，那比他走这一段的路啊，偏斜嘛，拉到他妈后站去了。够高的比水，高的好嘛，比比下来，高的低比了会做正常嘛，好闹。哎呀，那咯，啊，没有水咯，啊，没得，这偏好的没得结果咯，偏好的没得这个，反没得弄出来个，假如大一这个话题没得好闹，大一这个消息，不得啵，比如啊，这个路的，这路不路奶奶下路，这大家你路不的水耶。那再咋嘞？好了，比其他的还都比度这个没啥差啥的，是吧？比度这个嘛，刚刚才谈的，刚刚那边的看的比不会的水分嘞。哦，不是，是哪里啊？比度这个嘛，没啥其他的有，没啥不对的呀。哦，毕业的还有，这个没表面加法活动，库里不没表不如张表发一遍，是吧？没啥嘛，没几万不几万啊，表来是哪里啊？好家的臭家的还臭家的，那家的好家的都是人家的快乐，好啦。还在一片的哦，可是呢，没在那边，咋嘛不中介？你看没有的？那他不都叫我来录这个戏？他就都咱家找不着，喏，就都咱家也搞到一片的都还听不着。爱这个玩那的，没拿过来的哦。没得好给他，哪一种啊？我那点好给他是吧？没得送钱的。哦，还有其他的喏，那那我们家在葫芦表姐，表姐那喽，哪一种啊？我那皮胶我们就是葡萄果喏，哪一种啊？我那皮胶我们表了嘛？哎，那我可那个银行皮的，我那个好喏，就表多嘞。现在的保障品哪来多的呢？就是他来做那个啥，都他们偏压压的，好多。然后偏低多的就偏进来，看见了第二股的，他来送提报过来了，刘家村呐。哎，到九州这里啊，现在都在我那屋，有啊，国家比较底下的，哎，都在我那那边就是我那边，把他有鸡蛋底下的，你讲喏，鸡蛋底下的八八股就不偏屋喏。哎呦，你看都，都得了钱，不都不会啊？马龙路线的他没来参加咯。啊对，然后他的第二天，第二天我们两个，哎，第二天不都不会他马龙表达？这个那个咯，这样子那个，你们家亲戚过来，你就家里有一块的，家里有块的，家里有那块的，家里有块的呢。那你们家亲戚有来拿吗？过来，哎，有来拿耶，拿票拿嘛。都是要讲好不好？牛鞭嘛，我啊，苦了。哎，牛鞭结果就说来哪了？我问你，哎，牛鞭结果不对的，看见了不？牛鞭是我哎，就说你不要胡说八道了，喏。这里这边，这里比你过这边，去的晚了，差不多这边的，好了。
အဲ့လိုပဲကျေးဇူးတော်ကိုကိုယ်မဲကျေးဇူးတော်ကြီးကိုတကယ်ကိုအကြီးကြီးကိုကိုယ်မဲဟုတ်လားအဲ့အဲ့လိုမျိုးလိုယုတ်တူကြီးလိုယုတ်တူကလည်းပဲတကယ်တော့ဒီဒီပါပဲဗျာနော်အဲ့လိုပဲဒီဝရဏလည်းပဲဘုရားမထုကလည်းဒီဒီပါပဲဗျာနော်ဘာလဲလို့မျိုးလို့ရှိရင်ဒါဥဒိဋ္ဌလို့ဆိုရယ်ဘုရားကိုကြီးမမွေရရဲ့မှရဖို့ရရဲ့အထိမ့်မှပြုလို့လွတ်လပ်ရေးကြောက်တယ်လို့ပေါ့ဗျာလွတ်လပ်ရေးကြောက်တယ်ကလွတ်လပ်တာပို့ပါဘူးဗျာတော့အဲလွတ်လပ်တာရဲ့အထိမ့်မှဖြစ်နေအောင်းဝိတ်တယ်ကိုရတဲ့တေထားကြောက်တယ်ကြီးထူထားခဲ့တာဖြစ်ပါတယ်ဗျာတော့အခုလည်းပဲအဲဒီတိရဘုရားမဟုတ်ပါဘူးဗျာတော့အဲကျုပ်တို့ဒီပဲလူမျိုးတွေနေလာသွားတဲ့ခါကျဘုရားဆိုတာဟာတို့ကဘယ်လိုဖြစ်နေလို့ဆိုတော့ဆန်းချီတယ်ပေါ့ဗျာဟိုအိန္ဒိယကဆန်းချီရာဘုရားတေဒီကိုဗျာတော့သူတို့ဘုရားဆန်းချီတယ်အဲသူတို့ဘုရားဆန်းချီတော့ဟာအဲ့ဒါဒီသီဟာလို့အဲအဲ့လိုပြောရတယ်ပေါ့နော်တကယ်တော့ဘုရားဆိုတာအဲ့ဒါမဟုတ်ဘူးလို့သာပဲပြောရတယ်ပေါ့ထားတော့ကျုပ်တို့လူတွေတော့သိအောင်မပြောနိုင်တာတော့ဘုရားလူတွေတော့သိအောင်ပဲပြောနိုင်ပါတော့ပေါ့နော်အဲ့တော့ကျုပ်တို့ကခုနကဘောဓကတေရူပနဲ့သတ်တယ်လို့ဤသာတော့ကတေလို့ဆိုရဲဟာဒီပေါ့ဗျာကုသိုလ်ရတယ်လို့ဘုရားဘယ်လိုရလဲပေါ့ပါဘူးဗျာတော့အဲအဲ့လိုဆိုတဲ့အခါကျတော့ပါလေလို့မေးလို့ရှိရင်သူကမသိပဲနဲ့လုံနေတာအကြောင်းပဲလုံနေတာလေအဲဒီကဝါရတဲ့ခုဖြစ်သွားတဲ့သွားပြီးလုံနေတာလို့ပြောကြရတော့နော်အဲဒီကဝါရတဲ့ခုဖြစ်ပြီးကိုကနေပြီးတော့ပြောလိုက်ပြီးဆိုတော့ဘယ်တော့မှကပ်မတင်တော့ဘူးလို့ပြောကြတယ်ပြောတော့မှာပဲလို့နော်အဲဒါလုံးဝတခါနဲ့ဘုရားဆိုတာဟာတကယ်တော့ဟောဘုရားကိုယ်ကတော့လူပဲလို့ဆိုတဲ့ကသူသိသွားရှာပြီဟုတ်ကဲ့နော်ကိုယ်တော့တန်းပေးတယ်လို့ပဲပေါ့တော့သူတို့ကလည်းလူပဲလို့ပြောတယ်သူလည်းသိသွားပြီပေါ့တော့ဒါရောလို့လည်းပဲသူ့အထိမ့်မှယုတ်တူလေးပဲဒါသာသာတော့တာပဲပေါ့တော့ဘာလို့လဲတော့သူ့ရဲ့ခွေကြီးကိုပြုတ်သွားနေပြီးတော့ဖတ်ရဖို့ရတဲ့သူ့ကိုအတူယူဖို့ရတဲ့လောက်ပဲရှိတော့တာပေါ့ဒါကြအဲ့ဒါကိုယုတ်တော့ပေါ့ဗျာယုတ်တူတွေကိုဘူးပဲတီးတီးလေးကိုဘူးပဲဟုတ်တော့ယုတ်တူကဖားတယ်လို့ပြောချင်တာပေါ့တီးတီးရလည်းဖားတယ်လို့ပြောချင်တာပေါ့သူတို့ဘုရားကမဟုတ်ဘူးအထိမ့်မှပြစ်ကြီးဟုတ်လားအထိမ့်မှပြစ်ကြီးဆိုတဲ့ခါကျသူတို့ကဒါပဲဘာကိုပဲဘာကိုပါလဲသူ့ရဲ့ညွန်ပြချက်ကိုအကူအောက်ပါပေါ့နော်ညွန်ပြချက်ကိုဘာလို့ခေါ်လိုက်လို့ရှိရဲဘာလို့ကတော့ညွန်ပြချက်လို့ပြောတာဘာလို့လဲဒေသနာလို့ပြောရတယ်ပေါ့နော်ဒေသနာဆိုတာဒါလို့ရတယ်ဘယ်လိုမှားတယ်ဘာကောင်းလို့ဒါမလုပ်နဲ့ဒါလို့မှခန္ဓာနော်အဲခန္ဓာဖြစ်တဲ့အတွက်အဲ့ဒါလို့ရတာမဟုတ်ဘူးလေကိုယ်လူလို့တယ်ဆိုလို့ရှိရင်လူဟုတ်တယ်လူလေးလို့ရှင်းတာပေါ့လားဗျာအဲလူဟုတ်တယ်လူရှင်းဖို့တယ်ဆိုလို့ရှိရင်ကိုယ်ပြောရလဲဒါလူနဲ့ဆက်တာတဲ့ခါမှာပြောနေတာဆိုတော့ဟုတ်ဖို့လူပဲဗျာကိုယ်ပြုမှုကလည်းပဲလူနဲ့ဆက်တာကြည့်ရဆိုတော့ဟုတ်ဖို့လူလေဗျာဟုတ်နော်ကိုယ့်ရဲ့နေတိုင်းကလည်းပဲလူနဲ့ဆက်တာတဲ့ခါမှာကိုယ်မျက်နှာနေမျက်နှာရှုထားဖို့လေလည်းဟုတ်ဖို့လူလားဗျာနော်အဲလိုကိုယ့်ရဲ့အပြောရဲ့အပြုရဲ့အနေရဲ့ဟုတ်ဖို့လူလားဗျာကိုယ်ကတော့ဟုတ်ပါတယ်ကိုလိုမရဘူးဘယ်သူကဒါ ore သူ့ဘာသာသူတတ်လာမှာမရှိဘူးပေါ့နော်အခုခင်ဗျားတို့တတ်နေကြတယ်လမ်းသွားတတ်တယ်စကားပြောတတ်တယ်ဟုတ်တယ်အူဝတ်တတ်တယ်စားစားတတ်တယ်ဟုတ်တယ်နော်ဒါတွေလည်းခင်ဗျားတို့ကခင်ဗျားတို့တတ်တာပေါ့ခင်ဗျားတို့ရဲ့ရှိရလူရဲ့နေပင်သွားတာဟုတ်တာပဲခေါ့လားအဲတကယ်လို့ကတော့တဲဆိုတာတယောက်တည်းသာနေရတယ်ဒီတော့ဘာသာတော်သွားတာပါပေါ့လေးမထောက်ပဲသွားတော့တယ်လို့ဒီလိုပြောရပါဗျာနော်အဲ့တော့မျိုးဝစီတော့သွားတာသွားတာလဲသူတို့တင်တာလဲစားတာလဲသူတို့တင်တာလဲနေတာလဲသူတို့တင်တာလဲရှိပါလားဈေးပေါက်တာတော့သူတို့တင်တာပဲဗျာဟုတ်နော်အဲ့လိုဆိုတော့ကျွတ်တော့ဒီခါလဲတင်တဲ့လူမရှိတော့တဟူးရတော့အဲ့တင်တဲ့လူမရှိမတဟူးလို့ဆိုတော့မဲကိုထင်းသလိုနေပေါ့ကိုကတည်းကကိုသိတဲ့ကိုနေပေါ့ကိုတည်တာဟုတ်တာပဲတဲ့ဆိုတော့ဒါတော့ဖြစ်ပါဘူးလားဗျာဘုန်းကြီးမြေရတော့အဲ့တော့ကိုယ်ပိုင်စိတ်ကကိုယ်ကြီးနဲ့ဘယ်လိုပြောရမှာပေါ့နော်ကိုယ်ပိုင်စိတ်ကြီးတာမွေလုံးလို့ရှိရဲ့အဲအသိအတိအမှန်နဲ့ငါလုပ်တာဟုတ်တယ်အဲ့လိုမျိုးရှင်းလွင်ရင်တော့ကိုယ့်ရဲ့လုပ်တာဟာဘယ်လိုလဲကျင့်ချက်နဲ့လုပ်တယ်ဘုရားရဲ့လမ်းကျင့်ချက်နဲ့လုပ်ရမှာပေါ့နော်ဘုရားမမီလိုက်ဘူးဆိုလည်းဘုရားရဲ့နောက်တာဘုရားတရားသိတဲ့သူရဲ့လမ်းကျင့်ချက်နဲ့လုပ်တယ်ဖြစ်ပါပေါ့လားဗျာအဲ့လိုက်ကြည့်ကြတယ်ဘလောက်ကြီးလဲကြီးဘူးကိုကိုတော်တော်ကြီးတော့ဘယ်သူဘယ်ပြည်ရှင်ဆရာကြီးမှဘယ်ပြည်ကြီးမှလည်းပဲအကူအညီနဲ့တော့တကယ်ကိုဘုရားကတည်ပြီးတော့ပ
ြောပြတယ်လို့ဆိုတဲ့တရားတွေကတော့နားလဲနေရတာဖြစ်တဲ့အတွက်ဩဘယ်ဟာတော့ချင်းခုလောက်တယ်ဘယ်ဟာတော့ချင်းအဲ့ပြောပြချက်မဟုတ်ဘူးပေါ့ဗျာပြုတ်ရဲ့သူများကိုအဲ့လိုပြောနေတာဟာသူများသာအဲ့လိုပြောနေတာလားဘုရားရောအဲ့လိုလုပ်ကြလားလို့ချင်းတကယ်ကိုပြောပါဗျာပြုတ်ရဲ့ဘုရားပဲအားကိုးနေရတာပဲဒီလိုတစ်ခုကလေးညုတ်ကနေပြောရသလားမဖြစ်သေးတာတစ်ခုဖြစ်လာတယ်ဘုရားကိုပြောတယ်ခါတော့ဘုရားအဲ့ဒီပြဿနာဘယ်လိုလုပ်လို့ပြောတယ်ခါတော့ဗျာသာသေးသူဘုရားလက်ထက်ကဘုရားရှင်ဘာလုပ်ခဲ့လဲညုတ်ကနေပြောဘုရားအားကိုးတဲ့အကြောင်းပြောတာတော့ဘုရားစီကိုဘုရားသွားလိုက်တာပဲဗျာနော်အဲခရရုလေကျောင်းမှာကျောင်းဖွားတည်ရပတာချတဲ့ခါကျတော့ပတာလောက်ပြတ်တဲ့ညချီတော့သွားလို့ဖြစ်တယ်လို့ပြောတယ်ဗျာဟုတ်တော့ရေအတိနဲ့ပြောတာတော့မင်းရဲ့မင်းရဲ့ချီတော့သွားကြည့်ချင်လို့သူချီတော့သွားလို့ပြောတာလားဟုတ်ဘယ်လိုဖျားလဲတဲ့ကတော့ဘောလို့ပြီးသူ့ရဲ့ဘီကွေးတော့ပေါ့ဗျာပတာချတဲ့ခါကျလောက်ပြတ်တဲ့ညချီတော့သွားခိုင်းတယ်ဗျာဘုရား तू ကတော့တော့နိုင်တယ်ကျန်တဲ့တကားကြီးဒီမားရေပုံကြီးတွေကဟောအလဲရနေပြီးတော့သူကသူလိုက်ကြတယ်ပေါ့နော်အဲ့တော့ဟိရီပြတ်တက်ကတော့သူကလိုက်ဟိနေတယ်ပြောတော့ပေါ့နော်ဒါတကယ်တော့ဘုသူ့ရဲ့ညွန်ပြချက်နဲ့လောက်တာဆိုဟောဘုရားရဲ့ညွန်ပြချက်နဲ့လောက်တာရတော့ကိုယ့်ရဲ့ဟောရဲခေါင်းဆောင်ကသူ့ဝဲလို့ဆိုတဲ့ခါကျတော့သူဒါဒီပြဿနာမျိုးညာဘယ်လိုလောက်သွားတယ်ဟုတ်နော်ဥပမာလူတယောက်နဲ့တယောက်ဟာလက်ထက်ကြမယ်မင်္ဂလာဆုံးကြမယ်ပြီ။ဟောလက်လုပ်ကလေးကိုပေးတာလုပ်တာဟုတ်တော့လားနော်။အဲပါလိလုပ်ပြလက်ကလေးဖတ်တာလုပ်တာဟုတ်နော်။အဲပြောတဲ့ကြားဖို့လေဘုရားဆန်းနဲ့အဲဘုသူနဲ့လက်ထက်တဲ့အခါမှာအဲသူ့ဇနီးနဲ့လက်ထက်တဲ့အခါမှာဘယ်လိုလက်ထက်ရတယ်ဆိုပြောပြ။နောက်တစ်ခါအဲဘုရားဆန်းရဲ့ဘိမအတိပြီးတော့ဘုံဘောင်ရဲ့တပီးကိုလက်ထက်တဲ့အခါမှာလက်နဲ့ကိုဒီလိုထပ်ပြီးလို့ဟဲ့ရတဲ့တော့ဘာကြီးလဲပြီးထားသေးတယ်ပြီးထားတာလည်းကပြောတာဥသိမ့်ရယ်နော်အเจ้าဟောဦးရလို့ရုပ်ပြလို့လက်ထပ်တယ်လို့အเจ้าဟောရဲ့လို့ဆိုပြီးပြရတယ်အဲ့တော့ဒေါက်တီကြီးကိုလုပ်ပြတာပြတယ်အဲ့ဒါလည်းအဲ့လိုလုပ်ပြရတယ်လူပြောတယ်ပေါ့ဗျာဒေါက်တီကြီးမသိခင်ခရီးသွားတော့လက်ထပ်လိုက်တာဟုတ်ဗျာဒီဒီမရသေးသွားတဲ့ခါကျတော့ပေါ့နော်အဲ့လိုပေါ့ဗျာဆိုလိုတာကတော့လူတွေဟာအဲထုံးတာမရှိရဲနဲ့တော့မမြင်ဘူးမကြားဘူးရဲနဲ့တော့မလုပ်ဘူးပေါ့ဗျာကိုယ်မျက်စိနဲ့မြင်ဘူးတာလောက်နားနဲ့ကြားဘူးတာလောက်လုပ်ကြည့်လို့ရှိတော့ဒါနဲ့ဘူးတော့ဘာမှသိဘူးတာပုံတာဆိုတဲ့ခါကျတော့အဲလောက်နဲ့တော့မဲတို့ရှင်းရှိပါတယ်ဆိုပြတယ်မလုံးလိုက်တယ်လို့ပြောကြတော့ပေါ့နော်ပြောပါတော့ဘယ်လိုဖျားရဲ့အာရိတုကဝါဒရောက်ခဲ့တာအဲ့ဒီဒီဒီကိုဆက်လာပြီးတော့ကိုထောက်ပေးရနော်အဲ့တော့အဲ့လိုအာရိတုကဝါဒရောက်တယ်အဲရောက်ခဲ့လာလို့ထောက်ခံကိုရပြောလည်းပဲကိုနားထဲမှာအဲ့ဘုရားရဲ့ညွန်ပြချက်နဲ့သာလေလို့အတော်ကြီးရှိနေရလိမ့်မယ်ဘယ်ချက်ဒီဘယ်ချက်ဒီဘယ်ချက်ဒီအာတိပါနေဆိုတာမျိုးပေါ့ဗျာတခုကိုပြောကြည့်လိုက်အဲ့ဒါမျိုးကြားဘူးလားဆိုရင်ဟောဒါမျိုးနဲ့သတ်တာဘယ်လိုရှိရလဲဆိုတာပြောနိုင်ရမယ်ဗျာနော်အဲ့ဒါလိုပြောနိုင်သွားပြီဆိုရင်အခုကလည်းမဟာဗုဒ္ဓကဆိုရင်တော့ဒီတစ်ခါရေးပေးတယ်ကနော်ရေးပေးတာဘုရားဟောတွေကိုအကြီးဆုံးချုပ်တယ်အောင်ချုပ်ပြီးချုပ်ပြီးဒီကလာရေးပြတာပါပဲတကယ်လို့လားအဲ့ဒါကိုကြည့်ထားလိုက်လို့ရှိရင်ဘောဓိတလူပဲသိနေမှာပဲဒါဘုရားနေပြီးတော့သူပြောခဲ့တဲ့ဟာတွေကိုဘောဓတာကုသိတလူပေါ့နော်အသိတရားဆိုတဲ့အကြဒီတဲ့ဟာတွေစာနေဖြစ်လာရမယ်ဒါတို့ပါလို့အဲ့တော့နောက်တော့ဒီတဲ့ဟာတွေကကိုဖြစ်လာပြီလို့ရှိတော့ကိုလောက်တာကကိုပဲအဲ့ဒါတွေကိုတူးနေတာကြီးတွေဖြစ်လိမ့်မယ်လို့သူပြောရမယ်နော်အဲ့တော့ဘူးမင်းမြင့်တော့လေဒါပြောရမယ်ဗျာနော်ဘူးမင်းမြင့်ကပကတိအားဖြင့်လူချင်းကြီးနဲ့နည်းနည်းတူပဲဗျာနော်အစိုးတူတူဝုတ်ပြီးတော့လမ်းသွားရင်လည်းခဏောက်နေသွားတယ်ဗျာတောက်တောက်တောက်နေနော်ခဏောက်နေမသွားကြပါနဲ့ဖွာနေသွားရင်သာပါဟုတ်တယ်ကျမလည်းပဲကိုကိုကိုပဲဒီပါလို့ဗျာခင်ဗျားကြားဦးတယ်ခေါ်လာဟိုဘလူးဆိုတာခဏောက်တူတယ်လို့ဟုတ်တော့လားနော်ဟုတ်တယ်သူကလည်းတစ်ခါလဲတော့နဲ့မောနေကလည်းပြေးသွားပြီးတော့နေတဲ့သူတော့ခဏောက်လည်းပြောပါပေါ့နော်အဲအဲ့လိုဖြစ်တာဗျာနော်ဆိုလိုတာကတော့ဒူးပေါ်ပေါ်ကလည်းမနေနေဗျာနော်အဲကျောက်တော်တစ်ခါခါနေရတာဒူးပေါ်ပေါ်ပါတော့အဲလိုဒူးပေါ်ပေါ်ကမနေနေဗျာအဲဒူးပေါ်ပေါ်ပေါ်နေတဲ့ဆာလည်းဘလူးလေးဆိုနေတယ်ဗျာနော်အဲအဲ့လိုမျိုးလို့ဆိုတော့ဘလူးကအမြင်ဦးတယ်ခေါ်လာပြောတယ်ပါလေသူလည်းဘလူးတော့ပြူဦးအောင်ဟုတ်နော်ကကကြည့်လိုက်ရင်ဘလူးဆိုတာဘယ်လိုအားလုံးသိရပါဗျာနော်
个人第一重要呗，找你干什么了？干啥管的呢？哎，还有没有路找你找我们的业务员呢？哎，找到你了呗，我也不干那家了。哎，过去的股份呢？好呢，做了啥了？过去的，过去十大的股票要轮你来对，哪轮到了？如果轮到了，新解码的股票价位呢？你来你来嘛，我都没啊，股也没对掉过。哪边轮你了啦？嘿，多边轮你了啦？哎，没到轮他，我让我他没把欧了，他就没有变好嘛呢？这个咯，股这个。叫他玩就这个不要我呢反正就是过那个地地那方平安我他俩的工作地地那方后站出来看见了这个是固定的吧他就在他来的哈平安也平常的抓住的水呢年年里也年年里他就压力就不要我嘛这点呢哎路边边超级啊估计啊这西屋就是行啊哦一直到哪呀出来干了没那么后站呀现在到哪呀？看，就别人他给的，谁他没有拿他了？那么麻烦不了。哎，路没有力啊，这个麻烦老搞不了的。哎，路没有力，超大亏呀，这是。哎，以前那个里头呗，他下他亏，他怕嘛他娃路不要嘛不呢？哪家他娃不？不如哪里呀？那就别那里里头要的麻烦路起码那边呢，五百米啊，五百米那边。但那马虎的干水，那我们西林水呢？哦，西林水，哎啦，西林要跑跑的，我们马路西林水，娃娃路西湖呢？哎，路外在古古城边边一面吃啥牌？不要大理大洋路外，现在这个阿里啊，是吧？阿里路，我们抓啥来搞？我路抓是看不来嘛，我们的路里那边呢？后头，哎，走路哪路？哪路？路也真累啊！哦，气啊！哦，不是不走路路，过路大大没有在路去哪哦？路我们搞乌龟了，去哪弄啊？去哪去哪去哪？弄地方的那个，啥多啊？啥多啊？啥多啊？去哪里？这个你去哪里？好不好？哎，走路哪哦？都累的，去哪路？有家伙，那你累的了，我怕不会呢。过那个累嘛呗，好嘞，累嘛呗，好嘞。哎，一立马出来哈，我偏见你就要往过来呀！哎，就是说，偏我去过的有那么丢脸，哎，都牛偏见过哎，偏路你也马差比的啦，你都过过一家路偏的了，滴滴家家马差给的好啦，不过偏哎，那里牛偏见的也彪的啊，我讲，为什么哩？路木啦啦的彪多啦的喏，哎，路彪多的哦，哎，牛偏见的，不如我来一个偏路。有度的高贵不稀罗啦，现在对，有度的这里边高贵的家了啊，路路标啊那边哦，哎哟，咱这个面积，哥哥，哎，有面积的一定好提，别嘛路路标啊，我喏，哎，路边那个呀，对，哎，路标路，哎，好标的偏的嘛哩，好标的啊，你固定嘛的偏的嘛哩，哎，你就来参加加吧，我喏，参加了那位，啊，我今天你参加了不过呢。假如他地库那边，假如地米就算，哎，地那在那，那你不要，我不去我家，那里有狗要，我狗和这狗差别的啦，但你才把路走掉，喏、哦，假如他已经不在那位置喏，哎，那里已经不啊，不在买那咯，多累的看一看咯，不咋把路路走掉啊，买看咯，不咋不，哎，不咋路行啊，哦，已经不不咋不在那。路亚也没去马路，走路不要回来了。哦，万一太多水，哎，你马不得照顾，走路的嘛，回来了再加那个道。哎，这条弯路高危，哦，不要路，他比较危呢，走路不要了啊。哎，还是说，啊，好多我打嘛这个，哎，没他比他比他嘞，比他有点危险，走嘞，学习奥特拉管道，哎，学习奥特拉走嘞比危呢，走路不要了啊。有的人家去跳的，有的人我看不见，这样把他们尿到里面了。哎，就知道嘞，没有那两个计划了，要我说，没有，哎呀，他不来太好，就他话的喏，过六点半怎么样？哎，天在六点五就出来喊我。哎，六幺六八六六幺嘛的喏，哎，六幺的这个七八一，那那一幺幺八的幺一个，估计喏。都难，
တဲ့ဒါအဲလုံလောက်ပြီပေါ့နော်အဲ့တော့ဒါလေးပဲဝတ်တာနိုင်ရတယ်ဒီဝတ်တာတဲ့အချိန်မှာဖြစ်နေတာသူ၃ရက်လောက်ခေါ်ပြီးတော့ပဲဒီလိုချုပ်ကြတော့သူညာ